ဒီနေ့1383ခုနှစ်ရာသီလဆန်း3ရက်2022ခုနှစ်2022ခုနှစ်ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့အဲ့တော့ဘုန်းဘုန်းတို့လွတ်လပ်ရေးနေ့မလည်းပဲဖွင့်တို့တော့အလားကိုမနာရဘူးပေါ့ဒီစားလေးအနုဒိယရံပိုက်ကိုဘုန်းဘုန်းတို့အပြီးတတ်ကြမယ်ပေါ့ပြီးတတ်ကြမယ်ဆိုတော့ဘုန်းဘုန်းတို့ဇာမျက်နှာ36ကိုကြည့်မယ်36ကိုကြည့်မယ်ဆိုရင်အစအနေပြန်ပြောပြမယ်ဟိုတနေ့ကမတရားတဲ့ပုံစံတွေရှိနိုင်တယ်ပေါ့ဟိုတနေ့ကဒေါ်မသိမတက်လျောက်ထင်တယ်ဟုတ်လားကျမဗျာအဲ့တော့ဘုန်းတော်အဲ့ဒီ36ဆံမျက်နှာကိုကြည့်မယ်အဲ့မဲ့ဆိုလို့ရှိရင်သုတ္တတအောက်ကကာမဓာတုရသုတ္တတမူတွေပေါ့အဲ့ဒါ1 2 3 4 5 6 9 10 9ဆိုတော့အောက်တိုင်းကတော့ငါမူတွေအဲ့ဒါပြောမယ်ဆိုရင်ကာမဓာတုမူ၊ရူပဓာတုမူ၊အရူပဓာတုမူ။နံပါတ်၄ကနာကာမဓာတုမူ၊နံပါတ်၅ကနာရူပဓာတုမူ၊နံပါတ်၆ကနာအရူပဓာတုမူ၊နံပါတ်ခုံကနာကာမနာအရူပဓာတုမူ၊နံပါတ်၈ကနာရူပနာအရူပဓာတုမူ၊နံပါတ်၉ကနာကာမနာရူပဓာတုမူလို့၉ခုရှိတယ်။တမုတမူမှာလည်းညာဘက်ကိုသွားမယ်ဆိုရင်မူလီက၉ခုရှိတယ်အဲ့အကန့်၃ခုရှိရပေါ့ညာဘက်ကိုသွားရင်အကန့်၃ခုဓာတုံဥပပိစ္ဆံတတ္တဆိုတာကအဲဆိုတော့ကာမဓာတုရသုတ္တတဆိုတာသုတ္တတဆိုတာမူကိုဖော်ပြတယ်ဥပပိစ္ဆံတတ္တဆိုတာကမူလီကိုဖော်ပြတာကြည့်မယ်ပေါ့ကာမဓာတုရသုတ္တတကာမဓာတုံဥပပိစ္ဆံတတ္တဘုန်းကြီးတို့ဓာတုပု္ပ္ပဟောဘုံနဲ့အောက်ထဲမယ်တသက်ကွန်းနဲ့အကွန်းနဲ့ကာမဓာတုရသုတ္တတကာမဓာတုံဥပပိစ္ဆံတတ္တဒီကတိအနုတ္တရနုတ္တိကတိအနုတ္တရနာနုတ္တိကတိအနုတ္တရပင်ကဆိုတဲ့စကားကအကုန်လုံးလိုက်ပြီ။ဒါကြောင့်ဥပပ္ပဇ္ဇတတတ္တနောကအာလုဆက်ဆိုပါလေ။ဆိုတဲ့ကတိပြောထားတာရှိတယ်။ဒါကြောင့်မလို့ကမ္မဓာတုယောစုဓာတာကမ္မဓာတုဥပပ္ပဇ္ဇတတကတိအနုတ္တရနုတ္တိကတိအနုတ္တရနာနုတ္တိကတိအနုတ္တရပင်ကနောက်တစ်ခုလာခဲ့။ကမ္မဓာတုယောစုဓာတာရူပဓာတုဥပပ္ပဇ္ဇတတအဲဘာပြောတာလဲဘာတွေပြောနေတာလဲကာမဓာတုရသုဒ္ဓတာကာမဘုံဟာသူ့တည်းပြီးတော့ကာမဓာတုံပပိစံတတကာမဘုံကိုသွားတာတဲ့အဲ့ဒါအဲ့လိုလေးသိပဲရှိတယ်နောက်တစ်ခုလာခဲ့ကာမဓာတုရသုဒ္ဓတာရူပဓာတုံဥပပိစံတတကာမဘုံဟာနေပြီးတော့ရူပဘုံကိုသွားတာအဲ့ဒါကတိအလူတရားညွသိသည့်အလူတရားကြီးဘလောက်များသလဲခဏိတော့နန္ဒုကင်းတဲ့အလူတရားကြီးဘလောက်မရှိသလဲကတိနုဒိယပင်ကနတ္တိပင်ကဘလို့ရှိတယ်လဲဆိုတော့ကတိတုံးခုကာမဓာတုရသုဒ္ဓတာအရူပဓာတုံဥပပိစ္ဆံတတကာမဘုံကနေအရူပဘုံသွားမယ်ပေါ့အဲ့ဒီသွားတဲ့ခါမှာကတိနုဒိယညုတိနေနုဒိယဘလောက်များတယ်လဲနုဒိယဘလောက်မရှိတယ်လဲကတိနုဒိယပင်ကခဲမြတော်နုဒိယရည်နဲ့ဝေဘံအတရမဝေဘံမှုလဲလို့ဆိုပါတယ်ဒါကတုံးခုပေါ့အဲ့ဒီအကန့်တစ်ခုကိုတုံးခုပု္ပ္ပစာကကမ္မဓာတုယသုတ္တတနာကမ္မဓာတုဥပပိစံတတဒါလို့ကျင်တဲ့စကားအဖြောင်းပြောတာကကမ္မဘုံကနေပြီးတော့ကမ္မမဟုတ်တဲ့ဘုံရူပဘုံအရူပဘုံကိုသွားတာပါတဲ့ကတိနုတ္တိယညုတ္တိကတိနုယန္တနုတ္တိကတိနုတ္တိယပင်ကခန္ဓာဒိဗေတေပေါ့ကမ္မဓာတုယသုတ္တတနာရူပဓာတုဥပပိစံတတကမ္မဘုံကနေပြီးတော့ကမ္မဘုံရဲ့ရူပဘုံရဲ့အရူပဘုံရသွားနိုင်ပါတယ်တဲ့ဒီကေကကမ္မဓာတုယသုဒ္ဓတာကမ္မဓာတုယသုဒ္ဓတာနာအရူပဓာတုဥပပိစံတတကမ္မဘုံကနေပြီးတော့အနာအရူပဆိုတော့ကမ္မဘုံနဲ့ရူပဘုံကိုသွားတာပါတဲ့ဒီကေကအဲ့ဒါကိုလာခဲ့ကမ္မဓာတုယသုဒ္ဓတာနာကမ္မဓာတုနာရူပဓာတုဥပပိစံတတဆိုတော့ကမ္မနေရူပသွားတဲ့ဒီပဲအဲ့ဒါဘုန်းဘုန်းတို့အကသုံးခုရှိတဲ့တဲကအစဆုံးအကနဲ့နောက်ဆုံးအကမှာအတူတူပဲဒီပဲကရှင်းသားမအောင်နာကမ္မဓာတုနာအရူပဓာတုဆိုတာကနာနာရူပဓာတုရူပဓာတုဥပပိစံတတနဲ့အတူတူပဲနောက်ကမ္မဓာတုယသုတ္တတာနာရူပဓာတုနာအရူပဓာတုဥပပိစံတတဆိုတော့ကမ္မဓာတုဥပပိစံတတနဲ့အတူတူပဲပေါ့ဒီ၉ချက်လုံးဟာတဲ့မူ၉ချက်လုံးအ
စအကန့်နဲ့နောက်ဆုံးအကန့်တို့ဟာလေတူတယ်လို့မှတ်လိုက်ပေါ့ကမ္မဓာတုယသုဒ္ဒတနာကမ္မဓာတုနာရူပဓာတုဥပပိစံဓာတာကမ္မအနေပြီးတော့အရူပကိုသွားတယ်ဆိုတဲ့အသေးပဲကိုရတယ်ပေါ့ဟုတ်ပြီကာယကောင်စားလေးတွေကိုအရာကိုဒေါက်တာမီမီရပူဇော်ကြည့်အောင်ပေါ့ကမ္မဓာတုယသုဒ္ဒတကမ္မဓာတုဥပပိစံဓာတာဆိုတော့အရိကပု္ပ္ပဝါဒရဲ့ကမ္မဓာတုမူခိုးချက်ကိုဟောကြည့်အောင်ပေါ့ကမ္မဓာတုယာစုတ္တကမ္မဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တအရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာကမ္မဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာအရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာကမ္မဓာတုနာအရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာရူပဓာတုနာအရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကကမ္မဓာတုယာစုတ္တနာကမ္မဓာတုနာရူပဓာတုဥပပိစံတ္တဂတိအနုတယအနုတင်တိဂတိအနုတယနာနုတင်တိဂတိအနုတယပင်ကဤပါဘုရားအဘိအဲရူပဓာတုယာစုတ္တကြတော့ရူပဘုံညင်သွားအရူပဓာတုယာစုတ္တကြတော့အရူပဘုံညင်သွားပြီးတော့မှကျန်တာကိုအစံလိုက်တိုင်းပဲဆင်းမယ်ပေါ့ဒါကြောင့်မလို့ဒီတော့ဥမာသိင်္ဂအဲ့ဒီကောက်စာကိုဟောတတ်ပလားပေါ့ကြည့်အောင်ပေါ့အဲ့တော့ရူပဓာတုယသုဒ္ဒတအရူပဓာတုမဟုတ်ရူပဓာတုဥပပိစံတ္တဂတိနုတ္တိယနုတ္တိဂတိညွဲ့နာနုတ္တိဂတိနုတ္တိယပင်ကသွားပြီးတော့မှရူပဓာတုယသုဒ္ဒတကာမဓာတုဥပပိစံတ္တလို့စသဖြင့်ပြန်သွားမယ်ပေါ့လေအဲ့တော့ခုဇတုသာချင်းဘုံသူသာချင်းသွားမယ်ပေါ့အရူပဓာတုယသုဒ္ဒတဆိုရင်အရူပဓာတုဥပပိစံသွားဆိုတော့ကျန်တာအစင်းပြန်သွားတယ်ပေါ့ဟုတ်ပြီအဲ့လိုဆိုလို့ချင်းတော့ဥမာသိင်္ဂအဟောရည်ဆိုတော့အဲ့ကတော့ရူပဓာတုယသုဒ္ဒတရူပဓာတုဥပပိစံတ္တကံဟောကြည့်အောင်ပေါ့။အမဖျားရူပဓာတုယသုဒ္ဒတရူပဓာတုဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတုကတိအနုတေယပင်ကရူပဓာတုယသုဒ္ဒတကမဓာတုံဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တအရူပဓာတုံဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တနာကာမဓာတုံဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တနာရူပဓာတုံဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တနာအရူပဓာတုံဥပပိစံတ္တကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တနာကာမဓာတုံနာအရူပဓာတုံဥပပိစံတ္တတာကတိအနုတေယအနုတင်တိကတိအနုတေယနာနုတင်တိကတိအနုတေယဘင်္ဂရူပဓာတုယာစုတ္တနာရူပဓာတုံနာအရူပဓာတုံဥပပိ
Pisantata, Kati Anuteya, Anutinti, Kati Anuteya, Nanutinti, Kati Anuteya, Binga, Rupa Dadu, Yasu Tata, Nakama Dato, Na Rupa Dato, Upa Pisantata, Kati Anuteya, Anutinti, Kati Anuteya, Nanutinti, Kati Anuteya, Binga, Diva Vipia. ဟုတ်ပြီဘုန်းကြီးတို့နံပါတ်၄ဘူကိုသွားမယ်နံပါတ်၄ဘူကနာကာမဓာတုယဆုတ္တဓာတဲ့သူအသေးပဲကနာကာမဓာတုယဆုတ္တဓာဆိုတော့ကာမဘုံမဟုတ်တဲ့နေရာကဆိုတော့အသေးပဲကညီမလို့ဖြောင့်ပြောရယ်ရူပအရူပအနေတော့ကာမဓာတုဥပပိစ္ဆန္တသောကာမဘုံသွားမယ်ရူပဓာတုဥပရူပဘုံသွားမယ်အရူပဓာတုဥပပိစ္ဆန္တသောအရူပဘုံသွားမယ် အာနိနဘောနဲ့တပုံကိုသွားမှာအလေအကန့်ရလို့ကြည့်မယ်နာကမ္မဓာတုယာသုဒ္ဒတနာကမ္မဓာတုဥပပ္ပစ္ဆန္တသဆိုတာကနှစ်ဘောနဲ့နှစ်ပုံကိုသွားမယ်ရူပအရူပအနေပြီးရူပအရူပကိုသွားမယ်ဒါလို့ဆိုတော့ရူပအနေရူပကိုရူပအနေအရူပကိုအတိပဲအဲ့လိုရှိတယ်ပေါ့နောက်အလေလေးငါးချောက်မူတွေနဲ့အလေကောင်ကဟိုမူလီကဖြစ်နှစ်ဘောနဲ့နှစ်ပုံကိုသွားတာတွေပဲ လုံးမှာမယ်ပေါ့အဲဆိုတော့နာကမ္မဓာတုရဲ့သုဒ္ဒတနာရူပဓာတုဥပပ္ပစ္ဆန္တသဆိုရင်ရူပအရူပနဲ့ကာမနဲ့အရူပကိုသွားရဆိုတဲ့အတိပဲပေါ့နောက်ကမ္မဓာတုရဲ့သုဒ္ဒတနာအရူပဓာတုဆိုတော့ကာမနဲ့ရူပကိုသွားတယ်ပေါ့ရူပအရူပနဲ့တော့ကာမနဲ့ရူပကိုသွားတယ်ရူပအချင်းချင်းလည်းဖြစ်သွားတယ်ဆိုတဲ့အတိပဲတွေလည်းရှိတယ်အဲ့လိုတွေရှိတယ်အဲ့လိုဆိုလို့ရှိရင်ဘယ်အန်တွေပဲသွားတယ်လဲ
ချက်ကိုဟောကြည့်အောင်ပေါ့ကိမဖေယနာကာမဓာတုယာစုတတ္တကာမဓာတုဥပပိစံတတ္တကတိအနုတယအနုတင်တိကတိအနုတယနာနုတင်တိကတိအနုတယဘင်္ဂနာကာမဓာတုယာစုတတ္တယူပဓာတုឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាអរូបធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាណាកាមធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាណាអាយុបធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាណាកាមធាតុណាអាយុបធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាណាយុបធាតុណាអាយុបធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាណាកាមធាតុយាសុតតតាណាកាមធាតុណាយុបធាតុឧបបិសន្ធតាកតិអនុទយាអនុទិនតិកតិអនុទយាណានុទិនតិកតិអនុទយាភិង្កាពីបាពីភ្យាហើយបងប្អូនទៅណោះសុំមូកណាកាមធាតុយាណារូបធាតុយាសុតតាဆိုတော့ទោសាកាဒီပထမအုပ်စုနဲ့တူတယ်មូរៈមូកတင်းတဲ့3ရှိတယ်အတင်းတဲ့3ကဘယ်មូនេះកန်ដោမာတင်းရဖြည့်ရမ်းပါအောင်အဲ့မဲ့ណាកាមធាតុយាណារូបធាតុយាសុតតាဆိုတော့အဲ့ဒီမူကဘယ်မူနဲ့တူတော့နံပါတ်1မူနဲ့တူပါဗျာနာကာမနာရူပဆိုတော့နာမလည်းမဟုတ်နာကာမနာရူပဆိုတော့ကာမလည်းမဟုတ်ရဘူးရူပလည်းမဟုတ်ရဆိုဘယ်မူနဲ့တူလဲနံပါတ်6ဆိုလို့ရှိရင်အဲအရူပနဲ့တူပါတယ်ဗျာဟုတ်ပြီနံပါတ်3နဲ့တူတာပေါ့ဟုတ်လားနံပါတ်3နဲ့တူပါတယ်ဗျာဟုတ်ပြီနံပါတ်9ကနာကာမနာကာမဓာတုယာနာအရူပဓာတုယာဆိုတော့နံပါတ်ဘယ်လောက်နဲ့တူတာပါလဲနံပါတ်2ရူပဓာတုယာနဲ့တူပါတယ်ခင်ဗျဟုတ်ပြီနံပါတ်8ကနာရူပဓာတုယာနာအရူပဓာတုယာသုတ္တတာဆိုလို့ရှိရင်နံပါတ်ဘယ်လောက်နဲ့တူတော့နံပါတ်1ကာမဓာတုယာနဲ့တူပါတယ်ခင်ဗျဟုတ်ပြီခင်ဗျဒါဆိုလို့ရှိရင်နောက်ဆုံးဘူဖြစ်တဲ့နာကာမဓာတုယာနာရူပဓာတုယာသုတ္တတာဆိုတော့မှအဲ့ဒီမဲ့ပု္ပ္ပစာကိုအစံလိုက်တိုင်းပဲသွားရအောင်ပေါ့အဲ့ဒီမဲ့ဇာတ်လေးကြည့်ပြီးတော့ဆိုမယ်ပေါ့
ပါဠိတော်ကြီးကျင်တော့ရှုပ်ရှက်ခတ်နေတာမသိဘူးเนาะဇယားနဲ့ဇယားနဲ့ဆိုတော့ရှင်းရှင်းလေးသွားရတယ်ပေါ့ဟုတ်ပြီဒီပါဠိတော်ကြီးကတော့မန္တလမန္တလာဆိုတာတော့ကြည့်ရမယ်သို့တော့မာတာကတော့အဲ့ဒါနဲ့သွားမှတ်လို့မရဘူးအဲ့ဒါနဲ့မှတ်လို့ရှိလို့ရှင်ဘယ်နေရာကိုမှတ်သားမှမသိဘူးဖြစ်နေတယ်ပေါ့เนาะအဲ့ဒါဒီပြည်လူမပြောနဲ့အဲခွင်တို့သံဝေဒီကိုပြန်ကြရတဲ့အခါမှာအကုန်လုံးကကတိအနုတ္တိယအနုသင်္တိကတိအနုတ္တိယနဲ့ကတိအနုတ္တိယပြင်ကာဆိုတော့ဟိုခဏခဏဘုန်းကြီးတို့ကိုကြားရတာရှိတယ်ပေါ့လေစာကြည့်တဲ့စာလုံးစာမှာဘုန်းကြီးကဘယ်ကိုရောက်မှမသိဘူးဘယ်ကိုရောက်မှမသိဘူးအဲ့ဒါသူကဘယ်လိုပြောတယ်လို့ဆိုမင်းတို့ဆိုတာဘယ်ကိုရောက်မှမသိဘူးငါလိုက်လို့မမီဘူးတဲ့တူးနေတာဟုတ်နေ့စနေမသိတော့မရဘူးလေနေ့စနေမသိတော့မရဘူးအဲ့ဒါဘုန်းကြီးတော့လာစမ်းလို့မရဘူးလေအဖုန်ရတော့ခိုင်မောင်မစင်းအလာကူမူကိုကူရှိတဲ့တည်းကအလဲကောင်တက်တဲ့ကမူကမူမူဆိုမဲกว่าလို့ဆိုတော့သူမသိတော့ပြချပတ်တော့လေရောအလဲကောင်တက်တဲ့မူကပါတော့နာရူပဓာတုကနာရူပဓာတုရခိုင်ဖုန်တို့ဒီဘက်ဒီဟိုပါဠိတော်ဤစာအုပ်ထဲကြည့်လို့ရှိရပါမလားမရပါဘူးခင်ဗျာမရဘူးမရဘူးမရဘူးအဲ့လိုရှိတယ်ပေါ့အဲ့ဒါအဲ့လိုဆိုလို့ရှိရင်အလဲတက်တဲ့မူရဲ့အလက်တက်တဲ့မူလီရဲ့ဆိုတော့ဘယ်ဥစ္စာဖြစ်မလဲ။နာရူပဓာတုယာနဲ့နာကာမဓာတုံနာရူပဓာတုံနာအာဟောမဟုတ်ဘူး။အလဲကောင်တက်တဲ့ဟိုအဲ့ဒါနောက်ဆုံးအုပ်စုတဲ့လေ။တော်နောက်ဆုံးအုပ်စု။နောက်ဆုံးအဲ့ဒါဟိုဖွေးရနာရူပဓာတုယာမူကလည်းကိုးကုရှိတယ်မဟုတ်လား။ဒီမှာဗျာ။အခုတစ်ခုမှတမှုတမှုမှမူလီရလည်းကိုးချက်ရှိတယ်လေ။ဟုတ်လား။ဗျာ။မူကအလေကောင်တက်တဲ့မူဆိုရင်မူလီရလည်းအလေကောင်တက်တဲ့အဲ့ကမူရဲ့အလေကောင်တက်တဲ့မူလီရပြုတော့သူ့နာမည်တိုင်းပဲလေရူပပါဗျာဟုတ်ဘူးဗျာနာရူပပါဗျာဟောနာရူပဆိုတော့မူကအကင်မူကခုဖုန်းကြီးတို့အလေကောင်မူကကိုယ့်ခုရှိတယ်အလေကောင်တက်တဲ့မူကပဲမူတော့နာရူပဓာတုရပါဗျာဟောပြီနာတော့နာတော့ဆွဲရဆိုတော့မူလီရကိုယ့်ခုရှိတယ်မဟုတ်လားတင်ပါဗျာမူလီကိုကူကအဲလေကောင်တက်တယ်ပါလားနာရူပပဲဗျာဟုတ်တယ်နာရူပပဲအတူတူပဲတူတူပဲအင်းမအဲ့လိုပဲအဲ့လိုပဲသွားတာဟောဇရာတဲ့ဆိုတော့လွယ်ဘူးလားလွယ်ပါတယ်ဗျာအဲပါဠိတော်ကြီးမယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့ကတနေကုန်လိုက်ရှာလေတွေ့မှာမဟုတ်ဘူးဟုတ်လားအင်းမဗျာအဲတွေ့အောင်တွေ့အောင်ဆိုတော့တွေ့အောင်မှာပဲမရဘူးအဲ့လိုလိုတော့အဲတော့မှာတင်းကနောက်ဆုံးဘူးကိုဆိုအောင်ပေါ့နာကမ္မဓာတုယာနာရူပဓာတုယာသုတ္တတာပေါ့ကိုမူလီအဘမူလီကိုချက်လုံးပု္ပ္ပာကိုချက်လုံးဟောကြည့်အောင်ပေါ့တမဖျာနာကာမဓာတုယာနာရူပဓာတုယာသုတ္တတကာမဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာပင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာပင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတအရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာကာမဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာအရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာကာမဓာတုံနာအရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာရူပဓာတုံနာအရူပဓာတုံဥပပိစ္ဆန္တတကတိအနုတေယာအနုတင်တိကတိအနုတေယာနာနုတင်တိကတိအနုတေယာဘင်ကနာကာမဓာတုယာနာရူပဓာတုယာသုတ္တတနာ
Kamadato, na rubadato, ubabisantata, kati anute, ya anutenti, kati anute, ya nanutenti, kati anute, ya binga. Bibabi pia. Kabi, what? Erapuno di Busawada and Ned, and the chanted the Yari the body. A kama dadu ya kama desert of Mazutata, Sutito, kama dado, kama desert of night. ဘုဘေဇန္တတပတိတန်နေတော့ပုဂ္ဂိုလ်ဟာကတိဗေမြကုံသောအနုတ္တိယအနုတ္တိယတို့ဒီအနုတ္တိတန္တနာအနုဂတဟုတ္တဝတယံတိတန္တန်သောအစဉ်လိုက်ရေကိုင်ကုန်သည်ကတိဗေမြကုံသောအနုတ္တိယအနုတ္တိယတို့ဒီနန္ဒုတ္တိတန္တနာအနုဂတဟုတ္တဝတယံတိတန္တန်သောအစဉ်လိုက်ရေမကိန်ကုန်သည်ကတိဗေမြကုံသောအနုတ္တိယအနုတ္တိယတို့ကိုသင်္ကပိစိတဗာဤမြသောအနုတ္တိယကဖြစ်၏ ဒီမြတ်တော်အနုတ္တိယကမဖြစ်ကုန်ဟူ၍ဝေပံခွဲကြအကုန်သည်လို့ပု္ပ္ပစာမိတယ်ပေါ့ဒီမဲ့ဘုန်းကြီးတို့ကတိအနုတ္တိယပင်ကပေါ့ဒီအနုတ္တိယပင်ကနတ်တိဆိုတဲ့အဖြေမှာဆိုလို့ရှိရင်လည်းပဲဘုန်းကြီးတို့ဒီမဲ့ရောက်အောင်မဲ့ဟုတ်ရှင်းပြထားတာရှိတယ်အနုတ္တိယပင်ကနတ်တိရေးတိဗေမှာတဲ့ကုသိုလ်ရှင်ပုဂ္ဂိုလ်ကအနုတ္တိယ9ပါးကိန်းဤချောအနုတ္တိယ9ပါးတို့တွင် ဤမိသောအနုတ္တိယကအနုတ္တိယကိန်ဤမိသောအနုတ္တိယမကင်းဝေရကောင်ဤမိသောအနုတ္တိယဒီရာခကိန်ဤမိသောအနုတ္တိယဒီရာခမကင်းဝေရကောင်မဝေပါအဘူးတဲ့သောတာပန်သကရာကနိုင်လက်ထို့အတူမဝေပါအဘူးအဘဘူးဆိုတော့မှအထံကရာဖော်ပြထားတာလည်းရှိတယ်ဟောပြီးဘုန်းကြီးတို့အဲ့ဒါလိုကြည့်မယ်ပေါ့အဲ့လိုကြည့်ပြီဆိုလို့ရှိရင်ဟောမယ်ဝိသေသနာဝါဒနဲ့ပု္ပ္ပဝါဒကိုတွားရအောင်ဝိသေသနာမယ်ဆိုလို့ကြည့်မယ်ပေ
ဆိုရင်ကာမအနိကမ္မကိုသွားတယ်ဒီစရာကိုကြည့်ဦးမယ်ကျန်တဲ့ပုဂ္ဂိုလ်ရတော့ပြီးပြီသားပေါ့လေဓမ္မသိင်းရမသိသေးဘူးဆိုတော့ဒီဝိသေသနာစရာဆံမြတော်39ကိုကြည့်မယ်အမစုတ္တတာတဲ့စုတ္တတာဆိုတော့ဘယ်ဘုံကနေဘယ်ဘုံသွားမယ်ပေါ့လေအဲ့လိုဆိုလို့ရှိရင်ကာမဓာတုရစုတ္တတာဆိုလို့ရှိရင်ဟိုဘဥပပိစံတ္တပဲကြည့်လိုက်ကာမဓာတုရစုတ္တတာကာမဓာတုဥပပိစံတ္တဆိုရင်ဟိုပုဂ္ဂိုလ်ကအဆုံးကပုဂ္ဂိုလ်ဆိုတာကြည့်လိုက်ကာမနိကာမသွားတဲ့နေရာမှာ၄နှစ်ဆိုလို့ရှိရင်အဲဒီမှာအောင်းနာမှာဟောဘုံနဲ့ကာမတတ္တယသုတ္တတကာမဓာတုဥပပိစ္ဆတတ္တကတ္တစီတတ္တအနုတ္တယအနုတ္တိကတ္တစီပိစ္ဆအနုတ္တယအနုတ္တိအဲ့တော့ဘုန်းတော်ဒီအနာဂမ္မပအရိယပုဂ္ဂိုလ်က၂ယောက်ဆိုတော့ကာမနိကာမသွားမယ်ဆိုတော့အနာဂမ္မရနိုင်ဘူးအနာဂမ္မရနေတဲ့အတွက်ကြောင့်ပုထုဇဉ်ပုဂ္ဂိုလ်၄ယောက်နဲ့အရိယပုဂ္ဂိုလ်က၂ယောက်ပဲရှိတယ်ဒါကြောင့်မို့တတ္တနဲ့ပိစ္ဆပဲရတယ်တရားဆိုတော့ဒီမနတ်ဘောအဝိဇ္ဇာတို့ကမရဘူးအဲ့ဒါအနာဂမ်မပါလို့မရဘူးပေါ့အဲ့လိုမရဘူးလို့မှတ်သားခဲ့ပေါ့အဲ့လိုဆိုလို့ချင်းနောက်ဆုံးကပုဂ္ဂိုလ်ကိုကြည့်ပြီးတော့မှဘုန်းကြီးတို့သင်္ချာထုတ်ရတယ်ပေါ့သင်္ချာဆိုတာကတတ္တပိစ္ဆတရားကိုထုတ်ရတယ်ပေါ့ဒါကြောင့်ကာမနိကာမသွားမယ်ဆိုရင်အနာဂမ်မပါလို့တရားမပါဘူးလို့မှတ်ပေါ့ပေါ်နားမှာရှိတယ်ပုထုတတ္တသောပိစ္ဆနာဂတရားသာတဲ့ပုထုဇဉ်မြင်လျင်ကတ္တတိတတ္တပေါ့နောက်တော့ပင်စားတဲ့တောတပကရကရလင်မြင်လင်တွေ့လင်ကတ္တစီပင်စားလို့ခေါ်ပါမယ်မာနဘောအဝိဇ္ဇတရားနာကမာနနာကရရင်ကတ္တစီတရားလို့ဆိုရမယ်တဲ့အတ္တရဘောသုတိတုံကကာမတွေ့တိတန်ရှိခုနေရှိခုနေဆိုတာမာဟုပဲရှိခုပါပဲဇမဘုံမှာအရိယာအောက်ရွာမစင်ကြီးဇမဘုံကအရိယာကအောက်ရွာကိုဆင်းယူထုတ်တာမရှိဘူးတဲ့ညာဇမပုဂ္ဂိုလ်များတဲ့တတ္တပင်စားတရားစသည်ထုတ်ရတဲ့အဲ့လိုလေးပြထားတာရှိတယ်ဟုတ်ပြီဗောဘုန်းကြီးတို့ကာမတတ္တယသုတ္တတာကာမဓာတုဥပပိစ္ဆတတ္တာအောက်မှာဟောဘုံဆိုတဲ့စကားလေးကြည့်အဘောကကာမနေကာမသွားတာလည်းကြည့်မယ်ဟောက်ကဟောဘုံလေးလည်းကြည့်မယ်ကာမဓာတုယသုတ္တတာကာမဓာတုဥပပိစ္ဆတတ္တာကတ္တတိတတ္တအနုတ္တိအနုတ္တိကတ္တတိပိပိစ္ဆအနုတ္တိအနုတ္တိကတ္တတိအနုတ္တိပင်ကနတိဆိုတော့အဲ့မဲ့ကောင်းမယ်ပေါ့ခွင်တို့အဲ့ဒီဟုတ်ဒီနေ့ဆာမင်နာ36ရအောင်နာမှာခွင်တို့ကောက်ပုံနဲ့နမူနာလေးနည်းနည်းလေးပါတယ်အဲ့ဒီအရာကောက်ပုံနမူနာတဲ့ကမ္မတတ္တယသုတ္တတယကကမ္မသုတိတ္တဆေစေတိတတိန္ဒာသုံးသောကမ္မတယုတိဘေင်္ဂရတမေကုဆိုတော့ပုရိသေပုဂ္ဂိုလ်လေးရအောက်တံပုဂ္ဂိုလ်နှစ်ယောက်တို့ကကမ္မ71ဘုံရဤကမ္မဓာတုဥပပိစ္ဆတတ္တယကကမ္မပရိသန္တိတ္တဆေစေတေတေတိန္ဒကံပရကရာသုတိခွန်တိတို့ဥပါရိဏသမိကုဆိုတာပုထုဇဉ်ပုဂ္ဂိုလ်ရအဖရံပုဂ္ဂိုလ်နေရာတော်ကာမဆက်တဘုံရဤ
ဆိုတော့မှဇာတ်လေးကိုကိုင်းတော်မသိရအစ္စမေနဲ့36အဲ့ဒါလေးကိုဖတ်ကြည့်တတ်မှာပါဗျာဇာတ်မေနဲ့36ဒီမှာဗျာကာမဓာတုယာစုတ္တာဤအရာကကာမစုတိတဆေစေတသိက်တတိန်တအဆုံးစွန်သောကမဇရုပ်တို့ဤပင်ကခဏတမင်ကီဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ပလထံပုဂ္ဂိုလ်၂ယောက်တို့အားကာမစတ္တပုံယာဤကာမဓာတုံဥပပိစံတတ္တဤအရာကကာမပတိတန္တိတဆေစေတသိက်တတိန်တကမဇကလ3စီ9စီတို့ဤဥပပါဒခဏသမင်ကီဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ပလထံပုဂ္ဂိုလ်၂ယောက်တို့အားကာမစတ္တပုံယာဤဘာဖြစ်ဖို့တို့ဒီအဲ့ဒါလေကျန်တဲ့ပုဂ္ဂိုလ်တွေလည်းပဲရေးထားမယ်ကတ္တစီတတ္တအနုတ္တိယအနုတ္တိနေဒါတွေရွေးကောက်မှာမလို့အဲ့ဒီစာအုပ်နှခမ်းလေးရဖြစ်ဖြစ်ပေါ့လေကတ္တစီတတ္တအနုတ္တိယအနုတ္တိယာကအဲ့ဒါအချင်းချုပ်ရေးလဲပေါ့ကတ္တစီတတ္တဆိုတကလေးပြပြီးတော့အရာကားပေါ့အဲ့ဒါရေးလိုက်မယ်ကတ္တစီတတ္တဆိုတော့တကလေးပြထားရေးပေါ့အရာကားပုထုဇဉ်ပုဂ္ဂိုလ်ကအနုတ္တိယ9ပါးရဤအဲ့ဒါအရှိရတော့ကတ္တစီတတ္တအနုတ္တိယအနုတ္တိကိုဖွင့်ဖို့ဆိုနေအောင်ပေါ့တကလေးပြထားပေါ့ကတ္တစီတတ္တအနုတ္တိယအနုတ္တိယာကားအာရှေ့ရတော့အတိုင်းပေါ့။ဒါရေးတဲ့ခါကျရင်အဲ့လိုရေးလို့မပြိနိုင်ဘူးလေ။အတ္တိတ္တဒီကလေးတွေကြာပြီးတော့အရာကပုထုဇဉ်ပုဂ္ဂိုလ်ကဒုတိယ9ပါးရာဤ။နောက်တစ်ခုလာခဲ့နောက်ကျောင်းကကတ္တိပင်စဒုတိယဒုတိယရာကကတ္တိပင်စအဲ့ကြောင့်ဒီကလေးကြာပြီးတော့အရာကလို့ပေါ့ရေးလိုက်ပေါ့။ကတ္တိပင်စဒီကလေးတွေပြကတ္တိပင်စဒုတိယဒုတိယရာကသောတာပန်သက္ကရာကပုဂ္ဂိုလ်ပုဂ္ဂိုလ်တို့ဟာဒုတိယအနုတ္တိယဒိဋ္ဌဒုတိယဝိသေကိစ္စမှာဒိဋ္ဌဒုတိယဝိသေကိစ္စဒုတိယမှာတပါးအနုတ္တိယ၅ပါးရာဤပြန်ပြောမယ်ပေါ့ကတ္တိပင်စဒုတိယအနုတ္တိယာကသောတပေါ့ရင်တော့သောတပုဂ္ဂိုလ်တို့ဟာပေါ့သောတပဇဂရကံပုဂ္ဂိုလ်တို့ဟာဒိဋ္ဌဒုတိယပေါ့ဒိဋ္ဌဒုတိယဝိသေကိစ္စဒုတိယမှာတပါးအနုတ္တိယ၅ပါးရာဤအဲ့လိုလေးရင်းမယ်နောက်တစ်ခါတည်းပဲရေးထားလိုက်အောင်ပေါ့ဒီမှာတော့မပါသေးဘူးကတ္တစီတယောအနုတ္တိယအနုတ္တိယကားဆိုတော့ဒါဆိုတတ်နေပြီဆိုတော့ခွင်တို့ကတ္တစီတယောတကလေးတွေရပြီတော့ယကားပေါ့နာဂံပုဂ္ဂိုလ်ဟာနာဂံပုဂ္ဂိုလ်ဟာမာနာနုတ္တိယဘောရကနုတ္တိယဝိဇ္ဇာနုတ္တိယဒီဟုသောသုံးပါသောအနုတ္တိယယဤကတ္တစီတယောအနုတ္တိယအနုတ္တိယယာကအနာဂံပုဂ္ဂိုလ်ဟာမာနာနုတ္တိယဘောရကနုတ္တိယဝိဇ္ဇာနုတ္တိယဒီဟုသောသုံးပါသောအနုတ္တိယယာဤဟောပြီးဒီခေါက်ပြန်ဆိုပြအောင်မယ်ကတ္တစီတတ္တအနုတ္တိယအနုတ္တိယယာကဒီပုထုဇဉ်ပုဂ္ဂိုလ်ကတော့၄ယောက်ရှိတယ်၂ယောက်ရှိတယ်၁ယောက်ရှိတယ်ဒါလေးတော့ပြရမှာပေါ့လေကျန်တာတယောက်တွေတိုင်းပဲကတ္တစီတတ္တအနုတ္တိယအနုတ္တိယယာကပုထုဇဉ်ပုဂ္ဂိုလ်အားအနုတ္တိယခုနှစ်ပါးရာဤကတ္တတိပင်စအနုတ္တိယအနုတ္တိယကသောတာပန်သက္ကရာကံပုဂ္ဂိုလ်တို့အားဒိဋ္ဌအနုတ္တိယဝိသေကိစ္စအနုတ္တိယမှာတပါးအနုတ္တိယ၅ပါးရာဤကတ္တတိတယောအနုတ္တိယအနုတ္တိယကအနာကံပုဂ္ဂိုလ်ဟာမာနာနုတ္တိယဘဝရကံနုတ္တိယဝိဇ္ဇာနုတ္တိယဒီဟုသောသုံးပါးသောအနုတ္တိယရာဤဟောပြီးအဲ့ဒီကကတ္တတိတတ္တပင်စတယောကိုဒေါက်တာမီမီယပူဇော်ကြည့်အောင်ဗျာသတ္တစီတတ္တအနုတ္တယအနုစင်တိအရာကဟုတ်ပါဠိရောဆိုရမလားဗျာမဆိုတော့အဲ့ဒီဟာလေးပဲဆိုအဲ့ဒီရပဲတရားရပါတယ်ဗျာသတ္တစီတတ္တအနုတ္တယအနုတ္တိအရာကပုထုဇဉ်ပုဂ္ဂိုလ်အားအနုတ္တယခုနှစ်ပါးရာဤကတ္တစီပိစအနုတ္တယအနုတ္တိအရာကသောတာပန်တဂရကံပုဂ္ဂိုလ်တို့အားဒိဋ္ဌာနုတ္တယဝိသိကိစ္စအနုတ္တယမတ္တပါအနုတ္တယ၅ပါးရာဤကတ္တစီတယောအနုတ္တယအနုတ္တိအရာကအနာဂံပုဂ္ဂိုလ်အားမာနာနုတ္တယဘဝရကနုတ္တယအဝိဇ္ဇာနုတ္တယဒီဟုသောသုံးပါးသောအနုတ္တယတို့ယာဤဒီပါ යි ။ဟောဘယ်သုံးပါးသောအနုတ္တယတို့ယာအနုနုတ္တယယာဤဘောပြီးအဲ့လိုလို့ရှိရင်အဲ့ဒီကဥစ္စာကိုကတ္တစီတတ္တပိသတယောကိုပဲထောအမသိရပူဆိုကြည့်အောင်။ဣမဖျာက
Katasitata, Anuteya, Anutindi Ayaga, Putusin Pogo, Anuteya Kunapaya e Katasi Pinsa, Anuteya, Anutindi Ayaga, Tota, Bandagadagan Pogodo, Data and Data Nuteya, Wisikesa Nuteya Madeba, Anuteya Navaya e Katasi. Anuteya, Anutindi Ayaga, Anagan Boku, Mana Nuteya, Bawaraga Nuteya, Aweza Nuteya, Rihudo, Dombado, Anuteya, Ya E. Obia Lucidia, me, Gunosado, Kama, and the Kama Udwala Bibi, but the Yoma Bau body. How we bought Nadukula get books out, Gila. Kama da Duya Suda da Pevodamare. Rupau. Hobby Ruba Dadu Babizana who is an ideology that. Ruba Dwama solution, Kama do the Kondaboma Dwama. Bogua de Buddhus and Abu and Bogo don Yabo. At a Kama Dadu Yasuda Daya who come a solution, eh? At a point of Kama de Sudi Legu who come. Ponzo Kama Sudi de Salomiana, Ubo, Dajam the Pindo, Kama de Sudi Legu sedated in the Sons of Kamasa Udi Pinna the Migu so at the de Buddhus and Abu and Bogo don Yachime. Deep only, Abu and Bogo don Kama do the Kondabo Yai. Ruba Dadung Babis and Dada Yaga, Ruba Bridaning Agu, common ball. Ruba Bridaning Agu, so Dinida Bade Dojamo, said it beside in the Kamazagala, Lizzi, Sazuado, Sivita, Nagala, Yudi, Obadena, the Migusuado, do the Buzan, do the dear Buddhus and Abutambo, do you want to shop on a yay, Luswan ball. At a do deep up, Bogo, Jimasu, and do the Dosro, Catasi Dada, Nudia, Nudinicatasi, Binsan, Nudia, Nudinicatasi. Yon do the andu dini lu home. Hobby at a good home, Madame Puzoji, and Kama Dadu, a few dada, Rubata, Babisanda. Simbia, the video, Yaka Suama, La Palio, Sambali, Paliusom, Paliusom. Kama Dadu, Yasu Data, Kama Rubata, Don Upa Pisanta, Katasita, Anuteya, Anutinti. Katasi pinsa, Anuteya, Anutinti, Katasi teyo, Anuteya, Anutinti. Hobby, what do you Katasi, Dada, Nudia, Nudinisuda, Valeti Suda Valley? Bogua, Yasua Boguli. Yasua Bogu, Putu a tea. Pebogu, Pebogu, Jisuda Valley. Do tea, Daddy. Tea, Putus in a Alpala Temple, Gotonga. How the Buddhism, Buddhism, meaning? Oh, Buddhism. The Buddhism now. Tea Buddhism, yeah. Oh, this yard at you only. Say, yeah, say, yeah. Punya, I see how. Timavia. Kamani, to bow, what is yardy? I don't know. Kamani, Rupa. Tukadine, tea, hey, papia. Eh, I will be with you, yardy. Timavia. I don't say, eh? That is that I knew the end of the day. Do the dear Buddhism book, and do the akuna by yard to come on board. Timavia. Come about. Hobby, Tiga Jalushin, Kama Dadu Yasuda, Aruba Dadu, Bobbis and Dada Solution. The Sudi de Baga Kama de Sudi Pajime, Ruba Dadu, Aruba Dadu Solution, Aruba Bidandi, Agu, Solution, Aruba, Kathy Dada Binda Dioga, Pinto Kubanakuyan, Bogo Jimabo Bogo Jimaso and Baboguriad. Kama and the Bido. Kamani Aruba Udwara Ali. Kamani Aruba Udwara Ka Tihe Putuzin. Apala Mpoko Tungyao. Apala Tampoko Tungyao. Habi Adusine Katiti Tata Bisa Diyo Vayari. Hola. Imapya. Adi Aruba Tata Umbabisan Tata. Umbabisan Tata Suda Blidani Ubyoda. Suda Tata Suda Suda Seku Ubyoda. Hola. Imapya. Hola. Hello Aruba Tata Duya Suda Tata Uba Aruba Tata Duya Umbabisan Tata Suda Aruba Aruba Bridani Legu said dinner to Ubarina the Migusu, the Boku Bongas and God. They put the Abraham Bogotuan to Aruba live on Yahilo, so I'm about. Hobby. A resolution, Konaga, the Baka Books, how would you like? Kama Dadu Mudame, Kama Dadu Yasuda, the Natuku of our late Aruba Dadu. Amo Aruba Dabibili Nakama. Oh, there, Nakama Dadu. Nakama, you are Kama, and you don't Nakama, so let the Dojamlo bear. Kama ni pegudwa mahalero. Rupa arupa udwa bama. Oh, diwa me ay dime. Rupa arupa udwa me solushe ye. Aido kama dadu ya suda da iya ga. Kama pri dandi te selung kamala. Kama ti sudi gu kamala. Kama ti sudi yo kapa me pia. Kabi kama ti sudi kama di me
ကောင်းမဲ့ပုဂ္ဂိုလ်တွေကကြည့်မယ်ပဲတေဝတုရှင်နဲ့အောက်ပဒံပုဂ္ဂိုလ်သုံးယောက်တယ်ဒီမဲ့တွေ့လားဟုတ်ပါဗျာအဲဟုတ်ပြီဒီဘက်ကရူပအရူပသွားမယ်ဆိုလို့ရှိရင်ရူပ16ဘုံလုံးရတယ်အရူပ4ဘုံလုံးရတယ်ဟုတ်လားအဲ့တော့နာကမ္မဓာတုဥပပိစ္ဆန္တသဆိုရင်မေဂုပ္ပိဒံဒီကိုကု17တိပင်စတိန္ဒကမ္မဇကလ3စီကမ္မဇကလ4စီစသွားတော့အတင်တပ်ပါလို့ဇီဝတံကလည်းဥပါဏတမေကုဆိုတော့ယူပါဒရာယူပါဒရာဥပပိစ္ဆန္တဖြစ်တော့သူရတိပုတ္တဆိုရင်အပ္ပဒံပုဂ္ဂိုလ်3ယောက်တို့အားယူပါ16ဘုံအယူပါ4ဘုံရည်လို့ဒါကိုကောက်မှာပေါ့အဲ့တော့ကတ္တတိတ္တပင်စတရောပဲဒါတော့ပေါ်လာမသိဘူးခွန်ကြီးတို့တပည့်တွေခွန်ကြီးကတော့ပေါ်လာမသိဘူးဟုတ်ပါဘူးခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ပြီအဲ့ဒီကနောက်တစ်ခုသွားမယ်ပေါ့ကာမဓာတုရသုတတကဘယ်သွားမယ်နောက်ပြီးနောက်တစ်ခုကနာရူပဓာတုနာရူပဓာတုဆိုဘာလို့ပြောကြည့်လိုက်တဘုံကနေနှစ်ဘုံသွားမှာဆိုတော့နှစ်ဘုံကဘယ်ဘုံသွားမှာလဲကာမနဲ့အရူပပါခင်ဗျကာမနဲ့အရူပကိုသွားမှာဆိုတော့ကာမချင်းပါတယ်ပေါ့နော်ဟုတ်တယ်မဟုတ်လားကာမချင်းပါတယ်ကာမနဲ့အရူပကိုလည်းသွားမှာဆိုတော့ကာမပရိဒဏ်ဒီတစ်ဆယ်လုံးမရဘူးလားကာမသုတိထက်ကာမသုတိတစ်ဆယ်လုံးရတယ်ပေါ့နော်ဟုတ်လားဒီကာမပါတဲ့အတွက်ကြောင့်မို့ကာမပရိဒဏ်ဒီလည်းတစ်ဆယ်လုံးရတယ်ဒါကြတော့ဒီအရူပပရိဒဏ်ဒီလည်းရတယ်ပေါ့အဲ့ဒါကိုကောက်မယ်ပေါ့နော်အဲ့ဒါဒီကာမအကာမနဲ့အရူပကိုကောက်မယ်ဥပပ္ပဇံတတဘက်ကဘုံရလို့ရှိတာကိုအဲ့ဒီဇာတ်ကိုကြည့်ကြအောင်လို့အဲ့ဒါဆိုတော့ခွန်ကြီးတို့ဒီပုထုဇဉ်ပုဂ္ဂိုလ်က၄ယောက်လိုမရတယ်အောက်ပဒံပုဂ္ဂိုလ်၃ယောက်ရတယ်ကတိတိတတ္တပင်စ၄ယောက်ပဲရတယ်ပေါ့ဟုတ်လားကဲနောက်တစ်ခုလာခဲ့ကာမဓာတုရသုတတနောက်တစ်ခုပါသွားမလဲအရူပဓာတုရပါဗျာအမဟုတ်ဘူးလေမူလီယနာအရူပဓာတုနာအရူပဓာတုဆိုတော့ဘာမှလို့ပြောရင်ကာမနဲ့ရူပပါဗျာကာမနေပြီးတော့ကာမချင်းတဲ့ရူပကိုသွားမယ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုလို့ရှိရင်ကာမချင်းပါတဲ့အတွက်ကြောင့်မလို့ကာမပဋိဒံဒီတစ်ဆယ်ကိုကောက်မယ်ကာမသုတတရာဂကိုကောက်မယ်နောက်ကျတော့ဘုန်းကြီးတို့နာအရူပဓာတုဆိုတော့ပိစောကရပဋိဒံဒီပန္နတာကိုကောက်ပြီးတော့ဒီထက်ကကာမဓာတုဥပပိစန္ဒတာနဲ့ရူပဓာတုဥပပိစန္ဒတာနဲ့ခုပေါင်းပြီးတော့ကောက်တာပဲကာမ17ဘုံနဲ့ရူပ16ဘုံလုံးရမယ်ပေါ့နော်ကာမ17ဘုံနဲ့ပါပါလေရူပ16ဘုံလုံးရမယ်ကတိစီတတ္တပိစတရောပဲရတယ်ပေါ့ကတိစီတတ္တပိစတရောပဲရတယ်အဲဘုန်းကြီးပြောတာဒီသဘောမပေါက်လို့ရှိရင်လည်းပြန်မေးကြအောင်နော်ပြန်ပြောကြအောင်ဘုန်းကြီးလေးပြန်ပြောပါအောင်လို့ယူဘုန်းကြီးပြောတာမင်းနဲ့မမြန်နဲ့ဗျနားလဲပါတယ်ခင်ဗျာတိုင်းတော်လို့ရှိရင်နောက်တစ်ခုသွားမယ်ဒီနောက်ဆုံးအုပ်စုသွားမယ်လေနောက်ဆုံးအုပ်စုကဘုန်းဘုန်းတို့အစားဆုံးအုပ်စုနဲ့တူတယ်လို့ပြောထားပြီးပြီသို့တော်လည်းပဲဒီကုန်ဒူနီလေးကိုတော့မသိရပဲပြောအောင်ဗျကာမဓာတုရသုတတနာကာမဓာတုနာအရူပဓာတုဥပပိစံတတဆိုရင်ဒီနံပါတ်1နံပါတ်အစားဆုံးအုပ်စုတွေကဘယ်ဥစ္စာနဲ့ပဲသွားတာ ਨੇ တူတော့ကာမကနေရူပကိုသွားတာပါဗျာဟုတ်တယ်ဟုတ်တယ်အဲရူပ16ဘုံရတယ်ဒီကြည့်လိုက်ခွင်းတို့ရူပ16ဘုံမှာရတယ်ဟုတ်လားနော်အဲ့ဟာနဲ့သွားတူတယ်လုံးဝလုံးဝတူတယ်အစားဆုံးအုပ်စုနဲ့နောက်ဆုံးအုပ်စုဆိုတာကခွင်းတို့တူတယ်လေလေအဲ့လိုမှတ်သားခဲ့ပေါ့ဟုတ်ပြီခဏတခုသွားမယ်ကာမဓာတုရာသုတတနောက်ဒီပါလေးလေကောင်ကနာရူပဓာတုံနာအရူပဓာတုံပါဗျာဥပပိစံတတဆိုလို့ရှိရင်ဒဲပြောမယ်ဆိုရင်ဘာနဲ့အစားဆုံးကဘာနဲ့တူလဲကာမဘုံကနေကာမဘုံသွားတာပါဗျာဟုတ်ပြီကာမဓာတုံဥပပိစံတတနဲ့တူပါပြီနောက်တခုလာခဲ့ကာမဓာတုရာသုတတနောက်တခုပါပါလေးနောက်ဆုံးကနာကာမဓာတုံနာရူပဓာတုံပါဗျာဟုတ်ပြီအဲ့ဒါလို့ဆိုလို့ရှိရင်အစားဆုံးကဘာနဲ့တူတော့ရူပဓာတုံနဲ့အရူပဓာတုံနဲ့တူပါလေခင်ဗျာအဲဟုတ်ပြီအဲ့လို့ဆိုလို့ရှိရင်ခုခွင်းတို့ခုဘာမူပြီးသွားပြီကာမကာမဓာတုမူပြီးသွားပြီကာမဓာတုမူပါပါလေပြီးသွားပြီခိုင်းတာဆိုလို့ရှိရင်ရူပဓာတုရသုတတရူပဓာတုပပ္ပဇံတတဆိုလို့ရှိရင်တရားကိုကြည့်လိုက်မယ်သုတတဘက်ကရူပဓာတုရသုတတတွေ့လားအလဲကောင်းပါလေဘယ်ကသုတတဟိုအောက်ကြည့်လိုက်မှာဆိုရင်ကာမဓာတုရာရူပဓာတုရာဟိုသုတတကိုသွားမှာမျက်လေးထုတ်တာတွေ့လားတွေ့လားရူပဓာတုရာသုတတတွေ့ပါဗျာဟုတ်ပြီနောက်ဖွေးတို့ဥပပိစံတတပြောရူပဓာတုဥပပိစံတတတွေ့လားတွေ့ပါလေဗျာဟုတ်ပြီရူပနဲ့ရူပကိုသွားတဲ့နေရာမှာဒီမှမှာတော့အဲ့မယ်ရူပနဲ့ရူပကိုသွားတဲ့အခါမှာဆိုလို့ရှိရင်ရူပဓာတုရသုတတကတော့ရူပသုတိ၅ခုပဲ
ပုဂ္ဂိုလ်နဲ့ဘုံကောက်မယ်ဆိုရင်ဘာနဲ့ဘာနဲ့ကောက်မလဲအဲ့ဖော်ပြထားကြည့်တတ်မအောင်ဘယ်ပုဂ္ဂိုလ်နဲ့ဘယ်ပုဂ္ဂိုလ်ဘယ်ဘုံနေကောက်မလဲတော့စုတတဘေကတိဟိတ်နဲ့အောက်ဖလက်ထံပုဂ္ဂိုလ်၃ယောက်ပါဗျာဘုံကတော့ဘုံကအကနိဋ္ဌခြင်းအတိညတအကနိဋ္ဌခြင်းရူပဘုံ14ဘုံပါဗျာအဲဟုတ်ပြီအဲ့ဒါပဲကောက်မယ်ဒါကြီးအချုပ်ပဲဟုတ်ပြီရပြီဟိုရူပဓာတုံပပ္ပဇန်တတတော့ရူပပဋိတန်ဒီ၅ခုကောက်မယ်ဟိုပုဂ္ဂိုလ်ကတော့ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်ဒီကောက်မယ်သူကတိတိဟိတ်တိဟိတ်ဟုတ်တယ်ဒီဘုဒ္ဓဇင်နဲ့အောက်ထံပုဂ္ဂိုလ်တွင်းရောက်၃ယောက်ပါဗျာဘုံကရောအတိညတကျင်ရူပ15ဘုံပါဗျာဟုတ်ပြီအတိညတကိုကောက်ရတာကကာမကိုကာမနဲ့ရူပကိုသွားတဲ့နေရာမှာအတိညတပါတယ်လို့အတိမှတ်ခဲ့ရူပချင်းသွားတဲ့နေရာမှာအတိညတမပါကာမကနေရူပကိုသွားတဲ့နေရာမှာသာအတင်းတပါတယ်လို့တဘတို့ပေါ့တဘပေါ့ဟုတ်ပြီဒီဘက်ကပု္ပ္ပစာကိုပြန်ကြည့်မယ်ရူပဓာတုရာသုတ္တတကမ္မဓာတုဥပပ္ပစံတတဆိုပု္ပ္ပစာပု္ပ္ပစာကိုကြည့်မယ်ဝိသဇနာဝါဒကိုကြည့်မယ်ဘုန်းကြီးတို့ဒီဇာတ်လေးကြည့်တိုင်းရူပဓာတုရာသုတ္တတကမ္မဓာတုဆိုတော့ဘုန်းကြီးတို့ကမ္မောက်သွားမယ်ရူပကဘာဘယ်ပုံနေရလဲဘယ်ပုဂ္ဂိုလ်တွေရဟောဒွိဟိတ်တိဟိတ်ပုဂ္ဂိုလ်ပါဗျာဟုတ်ဇာတ်လေးကြည့်အောင်ဇာတ်လေးကြည့်ဇာတ်ဇာတ်မဟုတ်လေသုတိတဲ့သုတိတဲ့ဘက်ကပါဒုပဒတိသုတတာဘက်ကသုတိတဲ့ဘက်ကသူကတိသူကတိအာဟိတ်နဲ့တိဟိတ်ပါဗျာဟောဘက်ကအရိယာတွေနေရာကဘာလို့ပြထားလဲဘာမှမပြထားဘူးဗျာဟောတက်ချေလောက်မပါဘူးလားတက်ချေကောက်ကိုပြောတာဗျာဘာမှမပြထားတဲ့တက်ချေကောက်ကိုပြောတာဗျာတက်ချေတွေပြထားတဲ့ဘောကျောင်းမရဲ့ကျုပ်ဘာလေးပြထားတယ်လေလို့မေးတာဘာမှမပြောဘူးလေကျုပ်ကလည်းပြတာဟုတ်ကြပါကြတယ်တချေကပြထားပါလေဗျာအဲ့ဒါဟုတ်တော့ဟုတ်တော့ဟုတ်တာဝင်ပုဂ္ဂိုလ်ကမရှိဘူးကိုမှန်တော့လည်းမှန်ပါတယ်ဟုတ်လားဘုန်းကြီးကတချေကလေးပါတယ်ဆိုတော့အဲ့ဒါမြတ်ဘုံကအရိယာအောက်ရမစင်ဘူးလေကာမကိုသွားမယ်ဆိုတော့ဟုတ်လားအဲ့ဒီနေရာမျိုးတွေမှာအရူပနေပြီးတော့ကာမကိုပြန်တာပဲဖြစ်ဖြစ်အရူပနေပြီးတော့ကာမကိုပြန်တာပဲဖြစ်ဖြစ်အဲ့တော့ကတ္တစီတိမပါတော့ဘူးတတေဝအနုတ္တိယအနုတ္တိဒုတိယပြင်ကနတ်တိပဲပါတယ်အဲ့တော့တတေဝလို့ခေါ်တာကဒီမဲ့15ခုရှိတယ်ဟုတ်လားအဲ့ဒါခွင့်ကြီးလိုက်ရေးထားတာအဲ့လိုလို့ရှိတယ်လို့မှတ်သားခဲ့နော်အဲ့တော့ဒေါက်တာမီမီရပူဇော်ကြည့်အောင်ဗျအဲ့ဒါတွေကိုပဲခွင့်ကြီးတို့အဲ့ဒါကိုဟိုဘက်ကလည်းဒွိတိယပုဒ်သူဆိုရင်မရှိတယ်လေဟိုဘက်ကသွားတော့လည်းဒွိတိယပုဒ်သူဆိုရင်ချက်ချေကဟိုတင်ချထုတ်တာဟိုဘက်ညာဘက်ကအစုံကဒွိတိချက်ချေကအထုတ်တာဆိုတော့တတေဝအနုတ္တိယအနုတ္တိလို့ဆိုမှာပေါ့ဟုတ်ပြီအဓိကဥစ္စာကိုရူပဓာတုရသုတတကာမဓာတုဥပပ္ပစံတတဆက်ပြီးကြတော့ဒေါက်တာမိမိကပူဇော်ကြည့်ရအောင်ဒီပါဗျာရူပဓာတုရသုတတရူပဓာကာမဓာတုဥပပ္ပစံတတသတ္တိဝအနုတ္တယအနုတ္တိအနုတ္တယဘင်္ဂနတ္ထိဟုတ်ပြီတတ္တဝအနုတ္တယအနုတ္တိရကောက်မယ်ပေါ့ဟိုပုဂ္ဂိုလ်ဒီဟိုရူပဓာတုရသုတတကိုကောက်မယ်ဆိုရင်သုတတဘကကောင်းရင်ဘုန်းကြီးတို့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်နဲ့ဘယ်ပုဂ္ဂိုလ်ကောင်းမလဲဘာသူကတိအာဟိတ်နဲ့တိဟိတ်ဘုရင့်စင်ပါဗျာဟုတ်ပြီဘုံမဘုံကောင်းကောင်းဘယ်ပုံလဲဆိုတော့တုတ္တဝါသကျင်သောယူပ17ဘုံကိုကောင်းအောင်ပါဗျာဟုတ်ပြီဘုန်းကြီးတို့ဒီရူပနေပြီးတော့ကာမကိုသွားမယ်ဆိုရင်တုတ္တဝါသကျင်သောယူပ17ဘုံပါဗျာအမေမှတ်ခဲ့မှတ်ခဲ့နော်အဲ့လိုဆိုရင်ကာမဓာတုဥပပ္ပစံတတတော့ဟိုမဲ့ဒွိတိကိုကြည့်ပြီးတော့မှဗြဟ္မာဘုံကအရိယာအောက်ရမစင်းပြီဆိုတဲ့အတိုင်းပဲဟိုအတိယတပါတဲ့အတွက်ကြောင့်မလို့ခွန်ကြီးတို့အတိယတလည်းပါတဲ့ကာမကိုပြန်မှပါတဲ့အတွက်ကြောင့်မလို့ဒွိတိပုဒ်တူရှင်ရတယ်ပေါ့အဲ့အတိယတမပါဘူးဆိုရင်တော့တိယပုဒ်တူရှင်ပဲရတယ်ပေါ့ဒါဆိုလို့ရှိရင်တတေဝအနုတ္တိယအနုတ္တိတိရကားဆိုတော့အဲ့ဒါဒွိတိပုဒ်တူရှင်ပုဂ္ဂိုလ်ကပုဒ်တူရှင်ပုဂ္ဂိုလ်အားလို့တာမန်ပြောလို့မရဘူးဒီမြေကဒွိတိယပုဒ်ဇံပုဂ္ဂိုလ်ဟာဒုတိယခုနှစ်ပါးရည်လို့ဆိုရမယ်ပေါ့အဲ့လိုဆိုရမယ်ဟုတ်ပြီဒါဆိုလို့ရှိရင်ခွေးတို့နောက်တစ်ခုသွားမယ်အရူပဓာတုရာသုတ္တအရူပဓာတုဥပပိစံတတတဲ့ကြည့်မယ်ရူပနေပြီးတော့အရူပကိုသွားမယ်ဆိုလို့ရှိရင်ဘယ်ပုဂ္ဂိုလ်တွေဘယ်ဘုံတွေကသွားနေတယ်တဲ့ပုဂ္ဂိုလ်ကြည့်မယ်လေသွားနေတဲ့ဘက်ကကြည့်ဒီဘုဒ္ဓဇင်အဗလံပုဂ္ဂိုလ်သူဒီဘက်ဘယ်ဘက်ချမ်းကပုဂ္ဂိုလ်ရှိတယ်လေပုဂ္ဂိုလ်ကနှမျိုးရှိတယ်လေဇရာကိုကြည့်လိုက်ပုဂ္ဂိုလ်ကဘုန်းကြီးတို့သုတတဘက်ကပုဂ္ဂိုလ်ရှိတယ်ဥပပ္ပဇံတတပုဂ္ဂိုလ်ရှိတယ်လေဟုတ်လားဘယ်ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ရှိတယ်
ဆုတတဘကပုဂ္ဂိုလ်ဆုတတဘကပုဂ္ဂိုလ်ရေဥပပိစ္ဆန်တတဘကပုဂ္ဂိုလ်ရေပါဗျာအဲ့လိုဆိုလို့ရှိရင်ရူပအနေပြီးတော့အရူပဥဒ္ဒမဆိုရင်ဘယ်ပုဂ္ဂိုလ်တွေကဘယ်ဘဝအတွင်းနေလဲဒီပုဂ္ဂိုလ်စင်နဲ့အခုလက်ထံသုံးကဝေဟဘုဒ္ဒယံသောရူပစေဘဝနေပြီးတော့ဟိုဘက်ကအရူပလေးဘဝအတွင်းနေမှာလေဗျာဟုတ်ပြီရောပြီဒါဆိုပြီးတာပဲအဓိကပွိုင်းတော့ချက်ကလည်းဒါပဲဟိုဘက်
ဟုတ်ပြီအဲ့လိုဆိုလို့ရှိရင်နောက်တစ်ခုကိုတွဲရအောင်ပေါ့နောက်တစ်ခုကိုတွဲရအောင်ဘုန်းကြီးတို့ဒီအလဲအုပ်စုတော့အလဲအုပ်စုတွဲမယ်ရူပဓာတုရဆုဒတနာကမ္မဓာတုနဲ့ခိုင်းရဆိုလို့ရှိရင်ဒီဘုံကနေနှစ်ဘုံတွဲမယ်ဆိုတော့နှစ်ဘုံကနေတော့ရူပနေပြီးတော့ရူပချင်းချင်းရယ်အရူပရယ်တွဲမယ်ပေါ့ခိုင်းနေဘယ်ကိုတွဲမယ်ဥပ ါနေဥပါချင်းချင်းရဲ့ဥပါချင်းအားရဲ့အားကိုပေါ့ရတယ်။အဲ့ဒါလို့ဆိုလို့ရှိရင်ဘုန်းကြီးတို့ကြည့်မယ်ဒီဇာကိုဖြစ်ဇာဝိသေသနာဇာဝိသေသနာဆိုတာအဖြစ်ကိုပြောတာနော်။ဝိသေသနာဆိုတာဘာကိုပြောတာပါလဲ။ဖြစ်ကိုပြောတာပါ။ဖြစ်ကိုပြောတာပါဗျာ။ဟုတ်ပြီ။အဲ့ဒီအဖြစ်ဇာကိုကြည့်မယ်။ရူပဓာတုရာသုတ္တတဆိုလို့ရှိရင်နောက်နာကမ္မဓာတုဆိုရူပနဲ့အရူပသွားမယ်ဆိုလို့ရှိရင်အဘုန်းကြီးတို့သွားနေတာကိုကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဝေယဘုတ်တန်တော့ယူပါဒရ7ဘုံကသွားမယ်ရူပချင်းချင်းလဲပါသေးတယ်ပေါ့ဟုတ်လားရူပချင်းချင်းပါဆိုတော့ဝေယဘုတ်တန်တော့ယူပါဒရ7ဘုံမှဆိုလို့ရှိရင်ခွန်ကြီးတို့အတ္တညတအကဏိဌကျင်တော့ဆိုတော့အဲ့ဒါကိုခွန်ကြီးတို့ကြည့်လိုက်မယ်အဲ့ဒီကောက်စားဟိုရူပဓာတုရသုတ္တတရူပချင်းချင်းဆိုလို့ရှိရင်တော့အတ္တညတအကဏိဌကိုကျင်ရမယ်နောက်အကဏိဌကလည်းပဲအဖုန်းကြီးတို့အဲ့ဒီဘောက်ကိုမသွားနိုင်ဘူးဆိုတော့အဲဒီတိုင်းဆိုဒီတိုင်းပြောလဲလို့ရှိရပြီအတ္တညတအကဏိဌကျင်တော့ရူပ14ဘုံကနေဆိုတော့ရှင်သုံးသွားပြီအကုန်လုံးရသွားပြီပေါ့အကုန်လုံးပါဝင်သွားပြီပေါ့အတ္တညတအကဏိဌကျင်တော့ရူပ14ဘုံကနေပြီးတော့မှရူပနဲ့အရူပကိုသွားမယ်လို့မှတ်မယ်ပေါ့အဲ့တော့ရူပဓာတုကသုတ္တတဆိုလို့ရှိရင်တော့တိပုတ္တဇာအဘိဓမ္မပုဂ္ဂိုလ်သုံးယောက်နဲ့အတ္တညတအကဏိဌကျင်တော့ရူပ14ဘုံကိုကောက်မယ်နောက်နာကမ္မဓာတုကတော့ခင်ဗျားတို့ရူပအဲ့ဒီအတ္တညတကျင်တော့ရူပ15ဘုံနဲ့အရူပလေးဘုံကောက်မယ်ပေါ့တိရပုတ္တရနဲ့အဘိဓမ္မပုဂ္ဂိုလ်၃ယောက်ကြီးပဲလို့မှတ်မယ်ပေါ့အဲ့လိုလေးစဉ်းစားမယ်ပေါ့နောက်တစ်ခုလာခဲ့ရူပဓာတုရသုတ္တတနာရူပဓာတုဆိုတော့အဖုံးတို့ဓမ္မလိုပြောမဆိုရင်တော့ဘယ်လိုပြောမလဲရူပဘုံကနေပြီးတော့ကာမကိုလည်းသွားမယ်ကာမကိုလည်းသွားမယ်အဲ့ကျတော့ဘယ်ကိုလည်းသွားအောင်မယ်အရူပကိုလည်းသွားအောင်အဲ့လိုမဆိုအရူပဆိုရင်တော့ရူပဓာတုရသုတ္တတကြီးရကောက်မယ်ဆိုလို့ရှိရင်အဲ့ဒီမဲ့ကြည့်လိုက်ခွန်ကြီးတို့ตัวกามะကိုตั้วအောင်မဲ့ဆိုကြရကိုပဲခွန်ကြီးတို့အဲ့ဆိုတော့ငါရူပဆိုတော့တိပုတ္တဆိုအောက်ပြန်ပုဂ္ဂိုလ်၃ယောက်ရတယ်ပေါ့ဟိုကာမကိုသာဆိုလို့ရှိရင်တော့သူကတိတိပုတ္တဆိုရင်အောက်ပြန်ပုဂ္ဂိုလ်၃ယောက်ကိုရတယ်ဟိုကာမနဲ့ရူပကိုตั้วမဲ့ဆိုလို့ရှိရင်အဲ့လိုလေးရှိတယ်ပေါ့ဒီအဲ့လိုဆိုတာကြတော့ခွန်ကြီးတို့ဟိုကာမကိုตั้วမှာဆိုလို့ရှိရင်တော့ခုနပြောပါတဲ့အတွက်ကြောင့်မလို့သုဒ္ဓဝါဒကျင်တော့ဥပစက်တဲ့ဘုံမှာဆိုလို့ရှိရင်တော့ဒီအကုန်လုံးပါဝင်သွားပြီပေါ့။ဘာကြလို့ရှိရင်ခင်ဗျတို့နာရူပဓာတုဆိုလို့ရှိရင်တော့ခုနပြောသလိုပဲအဲဒွေတိပုတ္တဇံအပ္ပဒံပုဂ္ဂိုလ်၃ယောက်ကတ္တတိတတ္တပင်စတရောပဲထုတ်မယ်။အဲ့လိုထုတ်ရမယ်ပေါ့။ပုဂ္ဂိုလ်ကတော့ဟိုတတ္တဝဟိုတတ္တကတ္တတိတတ္တဆိုလို့ရှိရင်တော့ဒွေတိပုတ္တဇံပါမယ်ပေါ့လေ။အပ္ပဒံပုဂ္ဂိုလ်၃ယောက်လို့မှတ်ရမယ်ပေါ့။ဟုတ်ပြီ။နောက်တစ်ခုသွားမယ်။ရူပဓာတုရသုတ္တတနာအရူပဓာတုဥပပိစံတတဆိုလို့ရှိရင်ရူပကနေပြီးတော့ကာမကိုလည်းသွားမယ်။နောက်ရူပချင်းချင်းလည်းသွားမယ်ပေါ့နော်။ရူပချင်းချင်းလည်းသွားမယ်။အဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့ကာမကိုလည်းသွားမယ်၊ရူပကိုလည်းသွားမယ်၊ရူပချင်းချင်းလည်းပါမယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့ဒီပြန်ပြောမယ်ပေါ့လေ။ရူပကနေပြီးတော့နာရူပဆိုတော့ရူပကနေပြီးတော့ရူပချင်းချင်းရဲ့ကာမရဲ့သွားမယ်ပေါ့အဲ့လိုဆိုလို့ရှိရင်ဒီရူပဓာတုရဲ့သုတ္တတဘက်ကကြည့်လိုက်အဲ့ဒါအတ္တဉ္စကျင်တော့ရူပ15ဘုံဘဟုတော့ပဲနဲ့ကာမကိုပြန်လာပါတဲ့အတွက်ကြောင့်မလို့ရူပ16ဘုံလို့ရတယ်လို့မှတ်ရမယ်ဘယ်လိုရူပဘယ်လောက်ရလဲ16ဘုံလို့ရပါတယ်16ဘုံမှာပြောင်း16ဘုံလို့ရမယ်ဒီသုတ္တတဘက်ကလည်းအတ္တဉ္စမကျင်ရဘူးအကဏိဌဘက်ကျင်ရမယ်ပေါ့နော်ဘာလို့ဆိုတော့ကာမကိုသွားတာပါလို့ရူပချင်းချင်းကမ္မောသွားတာပါတဲ့အတွက်ကြောင့်မကျင်ရဘူးလို့မှတ်သားခဲ့ပေါ့အဲ့လိုလည်းမှားရပေါ့ဒီဟ
ဘာကြတော့လည်းပဲဒွေတိပုတ္တဇဉ်ရဲ့ပုတ္တဇဉ်ကနှစ်ယောက်ကအောက်ပံပုဂ္ဂိုလ်သုံးယောက်ကဆိုတော့ကတ္တစီတတပင်စတရောပဲထုတ်မယ်ပေါ့ဟုတ်ပြီဘုန်းကြီးတို့ရူပဓာတုမူရူပဓာတုမူကအလဲအုပ်စုပြီးသွားပြီနောက်ဆုံးအုပ်စုကတော့အစားဆုံးအုပ်စုနဲ့တူပြီလို့ပြောခဲ့ပြီကံဒါတို့ရှိရင်ဘယ်မူပါမယ်ခပု္ပ္ပ္စာအရူပာဒီဒေါနာကာရနာကနာကမနနာအနာအရူပအရူပဓာတုမူမပြီးသေးဘူးရူပနေနာကာမနာအရူပဘောဘမူကနံပါတ်3မူလေအရူပအရူပအရူပပါအရူပဓာတုရသုတတအရူပဓာတုဆိုတော့ဇာမျက်နှာ39ကအဖြေစရာကိုကြည့်မယ်အရူပဓာတုရသုတတအရူပဓာတုအရူပနေအရူပသွားမယ်ဆိုလို့ရှိရင်တော့ရှင်းတယ်ဟောသုတတဘက်ကလည်းတိဥ္ဒေအောက်ထံပုဂ္ဂိုလ်သုံးယောက်အရူပ၄ပုံမှရတယ်သွားမဲ့ဘက်ကလည်းဒါပဲရတယ်ဆိုတော့ခွန်ကြီးတို့မထူတော့ဘူးပေါ့ကြည့်ရအောင်ခွန်ကြီးတို့နောက်တစ်ခုကြည့်ရအောင်ပေါ့အရူပဓာတုရသုတတရူပဓာတုံဆိုတော့ခွန်ကြီးတို့အဲ့မဲ့အရူပဓာတုရသုတတရူပဓာတုံဥပပိစံတသာဆိုတာကခွန်ကြီးတို့ဟိုတနေ့ကဟိုခွန်ကြီးတို့ဒေါက်တာမီမီတို့ပူဇော်ခဲ့ပြီးအဲ့ဆာမျက်နှာအဖြစ်စရာရအောင်မယ်ဒါလေးကိုဟိုဒေါက်တာမီမီကပူဇော်ကြည့်ပါဦးဗျအရူပမှရူပတို့မပြောင်းဘူးပါဠိအထောက်ဆိုတော့အရူပဓာတုရသုတတရူပဓာတုရဥပပတိနာမနာတိဟိတဥပပိစမန္တောကာမဓာတုံယေဝဥပပိစတိတတေဝအနုတ္တိယအနုတ္တိအနုတ္တိယပင်ကနာတိကံဒေါတာမိမိကပူဇော်ကြည့်အောင်အရူပမာရူပတို့မပြန်ဘောပါဠိအထောက်အရူပဓာတုရသုတတရူပဓာတုရဥပပတိနာမနာတိဟိတဥပပိစမနောကာမဓာတုံယေဝဥပပိစတိတတ္တိဝအနုတ္တယအနုတ္တိအနုတ္တယပင်္ဂနတ္တိဘာပြီးအောက်ကနက်ကလေးဆိုကြည့်တာမဟုတ်ဘူးအရူပဓာတုယအရူပလေးပုံမှာသုတတသုတေသောပုဂ္ဂိုလ်အာရူပဓာတုယရူပပုံ၌ဥပပတ္တိနာမပဋိတန်နေနေခြင်းမြည်သည်နတ္တိမရှိဟိတအောက်၌ဥပပိစမနောဖြစ်သည်ရှိသောကာမဓာတုံယေဝကာမဘုံ၌တာလင်းဥပဥပ္ပစ္စတိဖြစ်၏တတ္တိဝခုနပါကုံသောအနုတ္တယအနုတ္တယတို့သည်အနုတ္တိကိင္ကုံ၏ဟုတ်ပြီဟုတ်ပြီအဲဒီကဥစ္စာလေးကိုဘုန်းကြီးတို့ခန္ဓာတို့အာနာတို့အိန္ဒိယတို့ဟောတဲ့ခါကြလို့ရှိရင်လည်းပဲအရူပနဲ့ရူပကိုမပြန်ဘူးတဲ့ဒါကိုအကြောင်းပြလို့ဇာမျက်နှာ39မယ်အစားဆုံးအမေးလေးကိုခိုင်းဒေါက်တာဒေါက်ဥမာတင်းရနေဖိုက်စားမအောင်မေးတဲ့တင်မအဘယ်ကြောင့်အရူပဘုံအရူပဘုံမာရူပဘုံနိုင်မဖြစ်သည်နီတာတကားပြ၍ဖြေဆိုပါအဖြေပါပူစွာမလားဖျာဟုတ်ပြီဟုတ်ပြီဟုတ်ပြီရူပဝဆရပတိတန်ဒီဤအကြောင်းဖြစ်သောရူပဝဆရကုသဇံဒီအရူပဘုံ၌မရှိသောကြောင့်မဖြစ်ပါသာတကားကအရူပဓာတုယသုတတရူပဓာတုယဥပပတိနာမနတ္ထိခေတာဥပပိစမနောကာမဓာတုံယေဝဥပပိစတိတတ္တေဝအနုတယအနုတင်တိအနုတယဘင်္ဂနတ္ထိအဘိဘုန်းကြီးတို့ဒုစရကဒီဘယ်နေရာမှာမဆိုအရူပနဲ့ရူပကိုမပြန်ဘူးလို့အသေးချာမှတ်ခဲ့အသေးချာမှတ်ခဲ့ဒီတနေရာအတွက်ပြောတာမဟုတ်ဘူးလုံးဝအုတ်တုံဘယ်ဖျားပဲဟောဟောဘယ်ဖျားရှင်သာသနာပဲဖြစ်ဖြစ်အဲ့လိုဟောရိုးထောတာမရှိဘူးလို့မှတ်ခဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့အရူပဓာတုရသုတတဆိုပြီးတော့ဘုန်းကြီးတို့အဲ့ဒီကံဟောဘောအဲ့လိုဆိုရမယ်လို့မှတ်သားခဲ့ပေါ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့နံပါတ်3ဘူကိုပြန်ပြောမှာပေါ့ကိုကနပြောပြီးပြီအဲကာမဓာတုနောက်အရူပဓာတုရသုတတကာမဓာတုရဥပပိစံတတဆိုရင်တော့ကာမကိုပြန်မယ်ဆိုရင်တော့တတ္တဝအနုတ္တိယအနုတ္တိနုတ္တိယပင်ကဏ္ဍတိလို့ပဲဟောမယ်အဲတိယပုတ္တဇေမဲ့ရတယ်ပေါ့ဒွေမပါဘူးအဲ့လိုဆိုမယ်ပေါ့ဟုတ်ပြီအဲပထမအုပ်စုပြီးပြီပထမပု္ပ္ပာသုံးမျိုးပြီးသွားပြီနောက်တစ်ခုလာခဲ့အရူပဓာတုရအရူပဓာတုရသုတတနောက်နာကာမဓာတုံဆိုတော့အရူပနေပြီးတော့အရူပနေပြီးတော့ဘုန်းဘုန်းတို့ရူပနဲ့အရူပကိုတွားမယ်ဆိုအဓိပ္ပာယ်ရတယ်အရူပဓာတုရသုတတနာကာမဓာတုံဥပပ္ပစံတတကအဓိပ္ပာယ်ဘယ်လိုရတာပါလဲရူပနဲ့အရူပကိုတွားတယ်လို့အဓိပ္ပာယ်ရပါဗျာသို့တော်လည်းပဲဘုန်းကြီးတို့ခုနပြောခဲ့ပြီးအရူပနေပြီးတော့ရူပကိုမတွားဘူးဆိုတော့ရူပအချင်းချင်းပဲဆိုတဲ့အဓိပ္ပာယ်မရဘူးလား
ဖျက်ပါတယ်ဖျက်ဟောအဲ့လိုလေးသိလိုက်တော့နားလည်သွားပြီအဲ့တော့ရူပချင်းချင်းသဘောတိုင်းပဲကတိတ္တတ္တပိစ္ဆာတရောပဲလို့ထုတ်နောက်တစ်ခုလာတဲ့အရူပဓာတုယသုဒ္ဓတအရူပဓာတုယသုဒ္ဓတအခုဘာသွားမှာပါလဲဟောရူပပါဖျက်အရူပဓာတုယသုဒ္ဓတဘယ်ကိုသွားမယ်ဟောရူပပါဖျက်နာအရူပနာရူပဆိုလို့ရှိရင်ဘုန်းကြီးတို့ရူပနေပြီးတော့အရူပကိုသွားမယ်ရူပကိုသွားမယ်ဆိုရင်အတိပ္ပယ်ရှိတယ်ဆိုတဲ့အတွက်ကြောင့်မလို့ကာမကိုသာပြန်မယ်ဆိုတဲ့အတိပ္ပယ်ရှိတယ်ပေါ့ရူပနေပြီးတော့အတိပ္ပယ်ရှိတာကအရူပဓာတုယသုဒ္ဓတနာအရူပဓာတုဥပပိစ္ဆန္တတဆိုတော့ရူအရူပနေပြီးတော့ကာမနဲ့ရူပကိုသွားမယ်ဆိုလို့ရှိရင်ရူပကသွားရွှေ့ထွန်းတာမရှိဘူးဆိုလို့ရှိရင်ကာမကိုသာသွားမယ်ဆိုလို့ရှိရင်အရူပဓာတုယသုဒ္ဓတနာအရူပဓာတုဥပပိစ္ဆန္တတဆိုရင်တတိဝအနုတ္တိယအနုတ္တိယအနုတ္တိယပင်ကနတ္တိလိုပဲဟောမယ်လို့ဒီလိုမှတ်သားလိုက်တော့သဘောပေါက်ပြီလားဟုတ်ပါရဲ့ဗျာဟုတ်ပြီဟုတ်ပြီအဲ့လိုဆိုတော့ဘုန်းကြီးတို့ဒီနောက်ဆုံးအုပ်စုကတော့အစားဆုံးအုပ်စုနဲ့တူပြီလို့ပြောခဲ့ပြီဟိုဒါဆိုလို့ရှိရင်နံပါတ်၄မူကိုသွားမယ်ခိုင်တော်မှသိရင်ဓမ္မကြီးကခေါင်းနေရမသိကြရအောင်ဆိုတော့ဥတည်ပြီးတော့မေးရတာပေါ့ဂျန်တဲ့ပုဂ္ဂိုလ်တွေကတော့နခိရှာနခါရှိပြီဆိုလို့ရှိရင်တော့တိတာတာတိပေါ့ဗျာဟုတ်လားဟုတ်လားခိုင်အဲ့လိုဆိုလို့ရှိရင်နံပါတ်၄ဘူကဘူပါလေနာကာမဓာတုယပါဗျာဟုတ်ပြီနာကာမဓာတုယသုတ္တတဆိုတာကနှစ်ပုံကနေပြီးတော့ကာမဓာတုဥပပိစ္ဆန္တတဆိုလို့ရှိရင်နှစ်ပုံကနေတစ်ပုံသွားမှာလေနှစ်ပုံကနေဘယ်ကိုသွားမှာပါလေတစ်ပုံကိုသွားမှာပါဗျာကာမကိုသွားမယ်ဆိုရင်ရူပအရူပအနေကာမကိုပြန်မှာတဲ့ဘယ်ကနေဘယ်ကိုပြန်မယ်ရူပအရူပအနေကာမကိုပြန်မှာမယ်ဗျာ။အဲဒေါ်မသိင်ရပဲဖြစ်လေးထုတ်ကြည့်သားမအောင်။နာကမ္မဓာတုယသုတ္တတကာမဓာတုဥပပိစ္ဆန္တတဘယ်လိုလေးထုတ်မလဲ။နာရူပဓာတုယမမဘုံနာကမ္မနံပါတ်၄နံပါတ်၄မူလေနံပါတ်၄နာကမ္မဓာတုပြောရဲဒီမူပဲကြီးပါဠိတော်ကြီးကြည့်မယ်ဆိုအများကြီးရှုပ်ရှက်ခန့်နေမသိဘူးလေဘယ်ရောမှမသိဘူး။ဘုံလည်းမသိဘူး။ဟုတ်ပါဗျာမူပဲကြည့်ပါ။ဟုတ်ပြီ။နာကမ္မဟုတ်ပြီနာကာမနဲ့ဟာနဲ့ဟာနဲ့ကာမဓာတုပပိစံတတကာမဗျာနာကာမဓာတုယသုတ္တတကာမဓာတုဥပပိစံတတလုံးလုံးလုံးအတိပ္ပယ်ကြည့်လိုက်အောင်လေနာကာမဓာတုသုတ္တတလို့ပြောလိုက်ခြင်းကြောင့်ကာမဘုံမဟုတ်အောင်ဆိုရူပဘုံအရူပဘုံကနေတော့ကာမကိုပြန်မယ်တဲ့ဟုတ်ပြီအဲ့လိုသိဟုတ်ပါအဲ့ဆိုပြဆိုပါအောင်နာကာမဓာတုယသုတ္တတနာရူပဓာတုယာစုတ္တမောမောမောနာကာမဓာတုယာလေနာကာမဓာတုယာစုတ္တရူပဓာတုဥပပိစ္ဆန္တအစဆုံးအစဆုံးမူလီအစဆုံးမူလီအစအဆုံးမူလီဆိုတာအောကာမနိစာမှာပေါ့ဗျာကာမအစမှာလေအမဗျာဟိုအစဟိုဟိုဓာတုပု္ပ္ပဝါဒကိုပူဇော်မှာလားဗျာမောမောမောအဖြစ်ပြောတာမဟုတ်ဒီဟာကြည့်တော့အဖြစ်ထုတ်မှာပု္ပ္ပဝါဒကိုကြည့်တော့အဖြစ်ထုတ်မှာတမဖျာနာကာမဓာတုယာစုတတ္တာကာမဓာတုဥပပိစံတတ္တာကတ္တစီတတ္တာအနုတယအနုတင်တိကတ္တစီပင်စာအနုတယမဟုတ်ဘူးအဲမဟုတ်ဘူးအဲ့ဒါလေးကကတ္တစီတွေဟိုစဉ်းစားလိုက်လေခုရူပအရူပနေကိုကာမကိုပြန်မယ်ဆိုလို့ရှိရင်အောင်းနာမှာဒီမဲ့ဖြစ်စရာမှာရှိတယ်ဟိုမြမဘုံကရိယာအောက်ရမစင်းတော့ဘူးတဲ့ဘုန်းကြီးကဒါလေးသိစီရှင်းတာပါအဲ့တော့ဒီမြမဘုံ20အနေပြီးတော့ကာမကိုပြန်မယ်ဆိုလို့ရှိရင်တိယပုတ္တဇဉ်လာပြန်မှာအဲ့တော့ကိုဥစာဘုန်းကြီးတို့ဟိုသူကတိဟိုဒွေတိယပုတ္တဇဉ်ပဲပြန်တယ်ပေါ့လေသူကတိတိယပုတ္တဇဉ်ပဲပြန်တယ်ပြန်တော့လေရောက်တော့ကာမဓာတုဥပပ္ပဇံတတရရောက်တော့ဟိုပြန်လာတာကတော့နာကာမဓာတုရသုတ္တရကတော့သူကတိအဲ့နေတိယပုတ္တဇဉ်ရတယ်ပုဂ္ဂိုလ်အနေနဲ့ကြည့်ရင်ဟိုကာမဓာတုဥပပ္ပဇံတတကိုကောက်မယ်ဆိုရင်ကြည့်မယ်ဆိုလို့ရှိရင်ကာမဘုံပြန်လာမယ်ဆိုရင်ဘုန်းကြီးကဗာတိစီရှင်လာတယ်ဆိုရင်တော့ဒီရူပအရူပနေပြီးတော့ပြန်လာတယ်ဆိုရင်ကတ္တစီတီမပါတော့ဘူးတတ္တဝဧဝတရာနည်းနဲ့တတ္တဝနုတ္တိယနုတ္တိဓမ္မဘုံကအတ္တိယအောက်ရမရှင်းဘူးဆိုတာခေါင်းထဲကိုဝင်စီရှင်လာကမ္မပိဟုတ်ပြီဟုတ်ပြီသွားအောင်နာကာမဓာတုယာစုတတ္တကာမဓာတုဥပပိစံတတ္တတတ္တဝအနုတ္တယအနုတ္တင်တိအနုတ္တယဘင်္ဂနတ္တိအဘိဓမ္မာလို့တည်သိချင်တာခွန်ကြီးအဲ့လိုတည်သိချင်တာဟာခွန်ကြီးကတောက်ခဏမကြည့်လိုက်ဆိုနည်းနည်းလေးမောပဲပေါက်သွားပြီအဲနည်းနည်းလေးမောသွားပြီဆိုတော့ဒီအဲ့ဒါဟုတ်ပါဗျာ
ဟုတ်တည်ရမယ်အနေထားကိုမရောက်ဘူးဆိုတော့ခွန်ကြီးခေါ်လာတဲ့လမ်းကိုမလိုက်ခွဲနဲ့ဖေးချော်တက်သွားတော့ဆိုတော့ခွန်ကြီးဆက်မပြေဘူးဖြစ်နေပါလို့ဒါကြောင့်မလို့ခွန်ကြီးတို့ကားရကြတော့ရှေ့ပြီးချိန်တည်ရတယ်ဟုတ်လားရှေ့ပြီးချိန်ပြီအဲ့လိုတရှိတယ်ပေါ့လေအဲ့ဒါကိုအဲ့ဒါကိုတခါတလေကတော်တော်ကိုစိတ်ပြတ်သွားတာပေါ့လေအဲ့ဒါဒီအမှာတော့အဲဟိုဟိုရင်းပြတာပေါ့လေဟိုတည်ရမယ်ရွယ်ပေါ့တည်ရမယ်ရွယ်ဆိုတော့ဘုန်းကြီးတို့တည်ရမယ်ရွယ်ဆိုတာကကလေးတယောက်ပေါ့လေကလေးတယောက်က9နှစ်10နှစ်လောက်ရောက်နေပြီဒါရေဟောဒီကခွေးกว่าဟောဒီကဝက်กว่าပေါ့လေအဲ့လိုလေးပြောတယ်ပေါ့လေဟောတာနွားပေါ့လေဆိုတော့ဒါကိုရှိတဲ့ဒါကြောင့်မြင်နေတဲ့သဘောတရားရှိတယ်ဒါခွေးလိုမြင်လိုက်ဒါမြင်လိုက်တာနဲ့ခွေးလိုတန်းတည်ရမယ်ဒါကဝက်လိုတန်းတည်ရမယ်ဒါနွားလိုတန်းတည်ရမယ်ပေါ့လေဘယ်လိုဆိုကြတော့ဒီမဲ့ဟိုဂျွထွန်တောင်တဲ့ကိုမြင်ရပြီဒါကိုနွားလိုပြောလိုက်ခါကြတော့ဟိုအမေမဲတော့ပက်လက်ကိုမောသွားတာပေါ့လေဘာလို့ဆိုတော့ဒီမဲ့ဂျွထွန်တောင်ကြီးနဲ့ရှိနေတဲ့ဟိုဥစားဘိုးကြီးနဲ့ဂျွထွန်တောင်ကြီးနဲ့ဆိုတာကြတော့ဒီဥစားအဲ့ဒါဝက်တို့တော်တော်ကောင်းခွေးတို့တော်တော်ကောင်းပြောလိုက်တယ်ဆိုတာကြတော့အဲ့ဒါကအမေဖြစ်တဲ့ပုဂ္ဂိုလ်မှာဒါအော်ငါသားပေါ့လေအခွေရဝက်ရနွားရဒါကိုမှမကွက်ပြားသေးဘူးဆိုတော့တိလောက်တည်းရွယ်ရောက်နေပြီပြုတ်လက်ထားတယ်ဆိုတာကြတော့မသိဘူးဆိုလို့ရှိရင်ဒီအမေဖြစ်တဲ့ပုဂ္ဂိုလ်မှာမောဘက်နေလို့မရတော့ဘူးပေါ့အခုလည်းပဲဖွင့်ကြီးတို့အဲ့လိုပဲပေါ့လေအဲ့ဒါကဖွင့်ကြီးကဗြဟ္မာဘုံကရာမယ်ဆိုရင်တော့ဗြဟ္မာဘုံကအရိယာအောက်ရာမဆင်းပြီအဲ့လိုလေးရှိရပေါ့ဒါကြောင့်နာကာမဓာတိရဆိုရင်ရူပအရူပနေကာမကိုပြန်မယ်ဆိုရင်ဒါကဟိုဧဝသရဏနဲ့ဧကံဧကလို့ဆိုတဲ့အဓိပ္ပာယ်ရှိတယ်တတ္တိဝအနုတ္တိယအနုတ္တိဒုတိယပင်ကနတ္ထိလို့ပဲဖြစ်ရအဲ့လောက်ကိုတန်တရားမယ်သဘောတရားပေါ့လေဟုတ်တာပေါ့ခေါ်တဲ့နေရာလည်းမပြောရခဲ့ဘူးဆိုတော့ခုမှဆိုတော့ပူပူနူးနေဆိုတော့လည်းပဲမရသေးဘူးပြဟုတ်လားနောက်ဟိုဖွင့်ပြီးတော့နားတော့ထားအောင်ဟုတ်လားနားထောင်ပါလေဗျာအဲ့လိုလည်းရှိတယ်ပေါ့ဟုတ်လားစာရီကဟိုခဏမပြီးဘဲနေကြလို့မလို့ဖွင့်ရတွန်းပြောနေတာပေါ့လေဟုတ်ပြီအဲ့တော့လည်းပဲနကမ္မဓာတိယသုဒ္ဓတာအဲ့တတ္တိဝဒုတိယကမ္မဓာတုဥပပိစ္ဆန္တတတ္တိဝဒုတိယဒုတိယဒုတိယပင်ကဏ္ဍတိဒီနာကမ္မဓာတုရသုဒ္ဓတဘက်ကကောင်းရင်ပုထုဇဉ်ပုဂ္ဂိုလ်ကတုက္ကဋေနဲ့တိယပုထုဇဉ်ကောင်းမှာပေါ့ကမ္မဓာတုဥပပိစ္ဆန္တတဘက်ကပုဂ္ဂိုလ်ကောက်လို့ရှိရင်အဲဒွေတိယပုထုဇဉ်ပုဂ္ဂိုလ်ကောင်းမှာပေါ့အနုတ္တိယတော့ခုနှစ်ပါးရတယ်ပေါ့လေအနုတ္တိယခုနှစ်ပါးရတယ်တတ္တိဝဒုတိယအနုတ္တိယအနုတ္တိယရကဒွေတိယပုထုဇဉ်ပုဂ္ဂိုလ်ကအနုတ္တိယခုနှစ်ပါးရရည်လို့လို့ဆိုမှာပေါ့ခိုင်နောက်တစ်ခုသွားမယ်ပေါ့လေနာကမ္မဓာတုယသုဒ္ဓတရူပဓာတုဥပပိစ္ဆန္တတဆိုတော့ရူပချင်းချင်းပါတယ်ဗျအရူပနဲ့ရူပကိုသွားမယ်ဆိုတာလည်းပါတယ်သို့တော်လည်းပဲရူပချင်းချင်းပဲပါတဲ့အတွက်ကြောင့်ဒီရူပမကြည့်လိုက်ရူပချင်းချင်းဆိုတော့အစဆုံးကဒီအတ္တိသကတိကကျင်ရမယ်တိပုရိအောက်ထာပုဂ္ဂိုလ်သွင်းရအောင်ပေါ့ဘဝကျတော့ဒီဥပပိစ္ဆန္တတဘက်ကဆိုရင်တော့အတ္တိသကျင်တဲ့ရူပ15ကိုအဲ့လိုကောက်ရမယ်ပေါ့ကတ္တိတတ္တပိစ္ဆတရောပဲရတယ်ပေါ့လေအဲ့လေမှတ်တရမယ်ပေါ့နောက်နာကမ္မဓာတုယသုဒ္ဓတာနာကမ္မဓာတုယသုဒ္ဓတာအာရုပဓာတုဥပပိစ္ဆန္တတာဆိုလို့ရှိရင်ဘုန်းကြီးတို့အာရုပဓာတုဆိုလို့ရှိရင်ဒီကရူပနေပြီးတော့အာရုပကိုသွားမှဆိုလို့ရှိရင်ဘုဗ္ဗုဒ္ဓံဆိုယူဘောဒရ7ပုံပါရမယ်သုဒ္ဓတာဘက်ကပါရမယ်ပေါ့နောက်ဘုန်းကြီးတို့ဘာပါအောင်မလဲဆိုလို့ရှိရင်တော့ဟိုရူအဲနာကမ္မဓာတုနာရူပဓာတုအိုင်ဘာစုတိလည်းကြရအောင်ပေါ့လေအရိပ၄ဘုံရဲ့ဝဲဝတ္တန်သူယူပါသရ7ဘုံရဲ့ပေါ့ဒီဇာတ်လေးကိုအတိမတ်ထားရမှာဒါကိုအလျှော့တင်းနေရှိတယ်ဘယ်သွားမှတ်ပါလဲဟိုနှစ်ဘုံကနေနှစ်ဘုံသွားမယ်ပေါ့လေခုဘုန်းကြီးတို့ကြည့်လိုက်မယ်ဟိုနာကမ္မဓာတုယသုဒ္ဓတာဆိုလို့ရှိရင်နှစ်ဘုံကနေနှစ်ဘုံသွားတော့မယ်နာကမ္မဓာတုယသုဒ္ဓတာနာကမ္မဓာတုဥပပိစ္ဆန္တတာဆိုရင်နှစ်ဘုံကနေနှစ်ဘုံသွားမှာဒါကိုခိုင်းဒါကိုစာမျက်နှာ38မယ်ကတော့မတင်ရပူဇော်ကြည့်တတ်မှာအောင်ပြဘုန်းကြီးတို့အဲ့ဒီမဲ့ဇာမျက်နာ38မဲ့ထိုတို့မူတစ်ခုစီမှာပု္ပ္ပ9ချက်ရှိကြောင်းပု္ပ္ပ္ပပါဠိတော်အသွားကိုနားလည်ပြီးတော့အခါဝိသဇနာဝါဒဇာနဲ့ရှင်း၍ကြည်ထားပြီးဝိသဇနာဝါဒကိုဆိုရဆိုရဖြစ်သည်တဲ့အထုတပြည့်တည်ယူသဘောသားကိုအာယုံပြုလျက်လေးလာပို့ချပါထို့ပြင်တဲ့ဘယ်ဘုံမှဘယ်ဘုံကိုသွားနိုင်မသွားနိုင်ဒီတိပိတန်ဒီနေနိုင်မနေနိုင်ရတဲ့မရတဲ့များကိုသဘောပေါက်ပါကဓာတုဝါဒကြီးတက်တာလောကုလပါသည်တဲ့နောက်အောက်ကပါပါလေးဝေးလဲလဲဖြစ်တတ်သောမူလီများတဲ့အဲအဲ့ဒါလေးဖတ်ပါမယ်ဗျာ
Na kama dadu ya su data, na kama dado upa pisan data nai, nyamalu biobaga, rupa arupa ma, rupa arupa do toa mi, upa posamya nai, nabo ma, nabo do toa yue, kekeni dati, sayapi, trepe yue jan saba. Alba, me. เอาพอปะบาปุษสาปาลิญาโกติจาสวาอเนปิปะบากามทาตุยาสุตตะนากามทาโตอุปปิสันตะตะหอบิอะไรอะเคเลพะเมนากามทาตุยาอะติญัตตะอะกนิฐะจินโตรูปะสะเลโบอะรูปะเลโบมาสุตตะตาสุติโตนากามทาโตอะติญัตตะจินโตรูปะสังฆะโบอะรูปะ လေးဘုံ၌ဟောပြီးဟောပြီးဒါလေးကိုပြောအောင်ပေါ့ဒါလေးရှင်းပြအောင်ပေါ့ဟိုနာကမ္မဓာတုရဲ့သုတ္တတနာကမ္မဓာတုဆိုတော့ဒီရူပအချင်းချင်းပါတယ်ပေါ့ဒါကြောင့်အတိညာတကတိတာကျင်တော့ဒီခုနဒီတရားကိုကြည့်လိုက်အဲရူပအချင်းချင်းဆိုလို့ရှိရင်အတိညာတကတိတာကျင်ရမယ်ရူပအချင်းချင်းကဘာဖြစ်လို့အတိညာတကျင်ရမှာလဲဆိုတော့အတိညာတဆိုတာကအတိညာတဆိုတာကဘုံတို့ကာမဘုံကဒါလျင်အတိညာတကိုတွားယူထုံးစံကြည့်တယ
ပြီးတော့အာယုပဘဝနေပြီးတော့နောက်တစ်ဘုံကိုသွားရမယ်ဆိုလို့ရှိရင်အဒီအဂဏိတာပါစရာမရှိဘူးဒါကြောင့်ယူပဘုံသွားမယ်ဆိုလို့ရှိရင်အတင်တိုင်းလည်းမရဘူးအဂဏိတာလည်းမရဘူးဒီလိုလေးတွေပဲရှိတယ်ပေါ့ရူပအချင်းချင်းကိုသွားတဲ့ခါကြလို့ရှိရင်အဲ့လိုလေးမှတ်သားရမယ်ပေါ့အရူပဘုံကတော့ရှင်းပြီပေါ့လေဟုတ်ပြီအဲ့လိုဆိုလို့ရှိရင်ခါခွေးအမေးလေးနဲ့အဖြေလေးကိုဖတ်ရအောင်အမဖျားနာကမဓာတုယာစုတတနာရူပဓာတုဥပပိစံတတနာကမဓာတုယာသုတ္တဝါဒကျင်သောရူပဆက်တဲ့ဘုံအရူပလေးဘုံမှာစုတတစုတေသောနာကရူပဓာတုကမသူကတိခွနဲ့ဘုံအရူပလေးဘုံ၌ဟောပြီဖုန်းကြီးတို့ဟိုနာကမဓာတုယာစုတတဆိုတော့ရူပအရူပနေပြီကကြတော့ကာမနဲ့ရူပကိုသွားမယ်ပေါ့ကာမနဲ့ရူပကိုသွားမှာဖြစ်လို့ဒီမဲ့ခုနအဖြေစရာလေးကြည့်လိုက်ကာမကာမကနေရူပအရူပကိုသွားမယ်ဆိုတဲ့အတွက်ကြောင့်မလို့ဝေဘုဒ္ဓံဆိုယူဝဒရ10ဘုံပါလို့ဆိုရဝေဘုဒ္ဓံဆိုယူဝဒရ10ဘုံကနေအရူပဘုံကိုသွားနေတယ်လေဟုတ်တယ်မဟုတ်လားအဲ့လိုလေးရှိတယ်ပေါ့အဲ့တော့ဒီဖြေလေးကိုပြန်ပြောမယ်ပေါ့လေအဲ့ဒီအနက်တေတိပင်နဲ့အဖြေပဲဒီအနက်တေတိပင်နဲ့ပါလေအဖြေပဲလို့ပါပဲပြန်ဟုတ်ပြီအဲ့လိုဆိုရတဲ့သဘောပေါ်အောင်ခန်းငယ်နဲ့အမေးနဲ့ဖြေကိုကြည့်မယ်ပေါ့နာကာမဓာတုယာစုတတနာအရူပဓာတုဥပပိစံတတနာကာမဓာတုယာအကနိဌကျင်သောရူပ15ဘုံအရူပ4ဘုံမှာစုတတစုတိသောနာအရူပဓာတုကာမတုကတိ9ဘုံအတိညတ်တတ်ကျင်သောရူပ15ဘုံတို့၌ဟုတ်ပြီခွန်ကြီးတို့ဒါလေးကိုကြည့်မယ်။နာကာမဓာတုယောသုတတကရူပနေပြီကကြတော့ရူပနေပြီတော့ဒုပတစ်ခုစဉ်းစားအောင်ပေါ့။သူကတော့ရူပနဲ့အရူပနေပြီကကြတော့မှအရူပနာအရူပဓာတုဆိုတော့ရူပနေပြီတော့ရူပချင်းချင်းရယ်ကာမရယ်ပြန်မယ်ဆိုတဲ့အဓိပ္ပာယ်ရတယ်။ဒါကြောင့်မလို့ခွန်ကြီးတို့ဒီအကဏိဒကျင်တော့ရူပ15ဘုံမှပဲဆိုရတယ်ပေါ့။အဲ့တော့အတ္တဉ္စကိုမကျင်ရဘူး။အတ္တဉ္စကိုလည်းမကျင်ရတာလဲဆိုလို့ရှိရင်ကာမကိုသွားမှာပါတိုင်းကာမကိုသွားမှာပါတိုင်းဘုန်းကြီးတို့ယူပကနေပြီးတော့ကာမကိုသွားမှာပါတိုင်းအတင်တက်ကိုမကျင်ရဘူးလို့လူလေးမှတ်သားခဲ့ပေါ့ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒီဒီဥစ္စာဝါဒဟာတယ်နာကမ္မဓာတုဒါအလဲနာကမ္မဓာတုရာသုတတာနေပြီးတော့နာကမ္မဓာတုံပြီးသွားခဲ့ပြီနာရူပဓာတုရာကိုစဉ်းစားကြည့်အောင်ပေါ့ဘုန်းကြီးတို့အဲနာကာမဓာတုယသုတတာဆိုတော့ကာမရူပာနေပြီးတော့ဟောပါဦးနာကာမဓာတုယသုတတာဆိုတော့ရူပအရူပာနေပြီးတော့နာရူပဓာတုဥပပိစံတတာဆိုလို့ရှိရင်ဘုန်းကြီးတို့ဘယ်လိုအဓိပ္ပာယ်ရှိတယ်ဆိုလို့ရှိရင်နာကာမဓာတုယသုတတာဆိုလို့ရှိရင်ကာမမဟုတ်တဲ့ရူပနေပြီးကြတော့ဘုန်းကြီးတို့ကာမကိုလည်းသွားမယ်အရူပကိုလည်းသွားမယ်ဆိုတော့ဘုန်းကြီးတို့အဲ့လိုဆိုလို့ရှိရင်ဟိုအတ္တဉ္စကျင်သောရူပ15ဘုံအတ္တဉ္စမကြောက်ဘူးဟိုအကနေတဲ့ရူပ15ဘုံမှလည်းပဲတွားရမယ်ပေါ့ဘာလို့လဲဆိုလို့ရှိရင်ကာမကိုပြန်လာပါတဲ့အတွက်ကြောင့်ပေါ့အဲ့လိုရှိရတယ်ပေါ့အရူပကတော့ရှင်းတယ်ပေါ့လေအဲ့လိုလေးမှတ်သားရမယ်ပေါ့
然后就是不过我的朋友都都得第一步就是不过你要压力包的，就在代表个，哎呀，五百平在代表个要做最低一步就是呢，二百平不过都要我们压力六万米包，六万米，大家那不管你那不管多大的包，那都够多呀。那干嘛大家要住在那？那哎，第二个就是说到比较的包的，来欧洲够多呀。那那么安不？那么安？那么安不？我住在那。那如巴巴皮啊？哦，那如巴，达杜亚苏达达，苏罗西耶。伽玛，那阿如巴尼比罗，伽玛那阿如巴尼罗，伽玛古比亚梅波，白尼贝古多阿梅。伽玛那阿如巴尼，伽玛古比亚梅。好比达列乌吉梅，那如巴达杜亚苏达达，伽玛达罗乌巴比山达达，苏罗伽玛今年么巴古了。Kama jenis barang tu jangan. Sudah dah baga, kama sudah tercewa. Poin tu, ayuba beri dani, ayuba sudah legu awa bahang boleh. Kama dah tu, sudah poin tu, kama pun dah biar mesuah jadi. Ada poin tu, putus yang pukul liang ni, apa yang pukul liang bayar ni. Kata kita dah biasa bayar ni, dia bayar bulu, alu lima tangga bo. Habi, nak aku lagi. Naruba dadu ya sudah dah ruba dadu uba besan dada solusi ye. Kama ni ruba gu aruba ni biro ruba gu jadi dua ram siu. Alah, deh besi daro naruba dadu ya sudah dah ruba dadu uba besan dada solo. Apa yang biasa besuin? Airo kama ni aruba ni biro ruba gu dua me. Apa bawa no? Kama ni bawa le. Aruba ni ruba gu dua ba me. Macam mana solo? Tepuk apa yang jimat soalnya? Aduh bani, rupa utara itu macam macam siapa? Kalau aduh solusinya, kama ni biro, rupa utara macam apa jadu? Aduh solusinya, penyiru rupa utara ni nak jilat macam kama ni biro, rupa utara macam solusinya. Penyiru, aduh macam rupa utara macam solusinya. Kama dia beri dani pun, kama dia sudi gua kau macam dia beri apa pun gua tunjuk kau macam kama tu beri kena pun kau macam pun jadu rupa secara pun lu kau macam. Iba benda bong lom kau me? Secara bong lom kau me, lumah lagi. Hobi elu tu yang kata kita dah biasa dia bayar lepo. Nak tahu lagi, naru ba dah tu ya sudah dah, aru ba dah tu sudah. Kama jen bade, kama jen bade, kama ni biro, aru ba udah mah bade lepo. Hobi, kama ni aru ba udah mah bade. Naja lo aru ba cincin le bade lepo, no? Aru ba cincin le bade. Aduh tu tu, kama ni biro, aduh bau dua macam tu sih. Poin tu, kama dia sudah lihat dulu kau ambil, dia buat itu apa yang bokok tuan lu kau ambil, lu kau ambil. Aduh bau dah dong, bau besar dah dah lor. Poin tu, aduh bau di dalam dia lihat dia buat apa yang bokok tuan dah lor sih nampak. Kau lihat usus yang tu ambil, lihat usus apa sih utah. Naru bau dah tu ya sudah dah, nak kama dah dong, bau besar dah dah tu sih. Memang tu biasa me. Kan dah dah mimi ni malu pion biasan mau. Siapa? Narupa gajaroh, kama ne arupa ni biro ma, ubeka rupa ne arupa utama apa pia? Habis depannya biro me, depannya poni tu senar me boli. Narupa sura poni tu kama bale bono, kama baula. Kama ni biro, na kama dah dulu biro le sini, kama ni biro rupa arupa utama sura tipe si de, ah tipe demiu. Nau tipe demi awal ni, pengidu, oh, naru ba lebih ada juga. Aru ba ni biro, aru ba ni biro, ruba umur tu, aru ba cincin sudah tipe le, ba, faham mula, eh, ada tu sudah, naru ba dah dua sudah dah, nak kama dah dua lupa le dah dua zaman tu, kama ni biro, ruba, tuan mah ba dah dua zaman tu, pengidu, tiba kan naru ba lupa le dah dua zaman tu, pengidu, kama dia sudah dua kau mebo, elu kau mebo. Apa yang itu? Adi ruba, aruba atau aruba beli dana, sudi ukam memboleh. Nah, kama dah dengar atau kama ni biro, ruba udah mampir dah dua jam mandu. Apa yang itu? Dulu dia bogo jimat tu, dulu dia buru sian kama, apa yang bogo tu yang ni? Ruba secara bono kama. Kama ni ruba udah mampir badan, ruba secara bono, amel itu rumah dah gebo. Kata si dada benda dia apa? Aiy, kata kita dah ada, dah ada dua dia, dua dia ada, dua dia ini dia butuh sewa. Pokok dua dia kena bayar itu kau me. Hobi, pengidot jimat,
နာရူပဓာတုယသုတ္တနာရူပဓာတုဥပပိစ္ဆန္တတခုနဒါပြောလိုက်တာနော်ဟုတ်လားဟုတ်ပါရဲ့ခင်ဗျာအဲလိုဆိုလို့ရှိရင်နာရူပဓာတုယသုတ္တနာအရူပဓာတုတော့ပြောမယ်နာရူပဆိုတော့ဘုန်းကြီးတို့ကာမနဲ့အရူပနေပြီးတော့နာအရူပဆိုတော့အဲဒါကာမတစ်ခုပဲစဉ်းစားကြည့်ရအောင်ပေါ့ကာမတစ်ခုခွဲထုတ်စဉ်းစားကြည့်လိုက်ကာမကနေပြီးတော့နာအရူပလို့သွားတဲ့အတွက်ကြောင့်ကာမကနေကာမခြင်းလဲပါတယ်ကာမကနေအရူပကိုသွားမှလဲပါတယ်ဆိုတော့နာရူပဓာတုသုတ္တကကာမသုတိတစ်ဆက်လုံးရတဲ့အပြင်အဲဘုန်းကြီးတို့ရူပအရူပပဋိသင်္ဍေအရူပပဋိသင်္ဍေသုတိလေးခုလေးရတယ်ပြန်ပြောမယ်နာရူပဓာတုယသုတ္တရေရကဒါကကဘဘကိုသွားမှကိုကြည့်ပြီးကြတော့အရူပနာအရူပဆိုတော့ကာမချင်းပါတဲ့အတွက်ကြောင့်မလို့သုတိကကာမသုတိ30နဲ့အယူပါသုတိ4ခုကိုကောက်မယ်အကတိတတပြန်စားအော်အဲ့လိုပဲပေါ့ဘုံကလည်းကာမ7ဘုံနဲ့အယူပါ4ဘုံကိုကောက်မယ်နာအရူပဓာတုယသုတ္တဆိုတော့ဘုန်းကြီးတို့ကာမချင်းလဲပါတယ်ကာမအနေအရူပကိုသွားမယ်အတွက်ကြောင့်ကာမသုတိ9ဘုံအဲ့ကြတော့ပေါ့ဘုန်းကြီးတို့ယူပါ16ဘုံကောက်မယ်ကတိတတပြန်စားတရောပဲရတယ်လို့အဲ့လိုလေးမှတ်သားရမယ်ပေါ့ကဲနောက်ဆုံးအုပ်စုကတော့အစားဆုံးအုပ်စုနဲ့တူပြီးကဲနံပါတ်6ကိုသွားမယ်နံပါတ်6ကိုသွားမယ်နံပါတ်6ကိုကြည့်မယ်နံပါတ်6မူကဘာမူပါလိမ့်ဗျာနာအရူပပါဗျနာဘာပါလိမ့်အရူပအရူပနာအရူပဓာတုယာသုတ္တပေါ့နော်အဲ့လိုဆိုလို့ရှိရင်ဗမာလိုပြောကြည့်အောင်ပေါ့ဘယ်ဘုံကဘယ်ဘုံနဲ့ဘယ်ဘုံကနေပြီးတော့ကာမနဲ့ရူပပါဗျာဟုတ်ပြီကာမနဲ့ရူပနေပြီးတော့ကာမဓာတုဥပပိစံတတဆိုတော့နှစ်ဘုံကနေတစ်ဘုံသွားမယ်တစ်ဘုံကပဲလဲဆိုရင်ကာမဘုံပေါ့နော်ဆိုတော့အဲ့လိုဆိုလို့ရှိရင်ကာမဘုံကသွားမယ်ဆိုလို့ရှိရင်တော့ဒီဥစ္စာကာမချင်းပါတဲ့အတွက်ကြောင့်မလို့ကာမသုတိ30ခေါဘုန်းကြီးတို့ယူပသုတိ5ခုဆိုတော့ပြင်စောကတဲ့သုတိပန္နတတလို့မကောက်မယ်ပေါ့အဲ့လိုကောက်မယ်လို့မှတ်သားခဲ့ပေါ့မှတ်သားခဲ့ဒီကောက်ရမယ်အဲ့တော့အရူပရူပနဲ့ကာမကိုပြန်မှတွေ့ကြအောင်မျိုးဘုန်းကြီးတို့ဒီမဲ့အတင်းတားလက်ထက်ထားရမှာပေါ့လေအလူလေးထက်ထားရမယ်အလူလေးထက်ထားရမှာပေါ့အဲအဂနိတကျင်တော့အယူပါ15ဘုံကကောက်ရမှာပေါ့ဘုံဘက်ကိုကောက်မှာဆိုလို့ရှိရင်ကာမကိုပြန်မှပါတဲ့အတွက်ကြောင့်မလို့ကာမဓာတုဥပပိစံတတတော့ဘုန်းကြီးတို့ကာမချင်းသွားတာဖြစ်တဲ့အတွက်ကြောင့်မလို့ပါတဲ့အတွက်ကြောင့်မလို့ကာမပရိဒဏ်တွေ5ခုကိုကောက်မှာပေါ့ဒါကတော့အဲ့ဘက်ကတော့ရှင်းတယ်ပေါ့လေနောက်တစ်ခုလာခဲ့နာအရူပဓာတုယာသုတ္တတရူပဓာတုံဆိုတော့ဘယ်လိုကာမအနေရူပကိုသွားမယ်ကာမအနေဘယ်ကိုသွားမယ်ရူပကိုသွားမယ်အရူပအချင်းချင်းလဲပါတယ်ဆိုတော့ဘယ်လိုအဲ့ဒီမဲ့ဆိုလို့ရှိရင်ဘုံဘက်ကိုကြည့်မယ်ဟုသုတိဘက်သုတိဘက်ကဘုံကိုကြည့်မယ်ဆိုရင်တော့ရူပအချင်းချင်းသွားမှာပါတဲ့အတွက်ကြောင့်မလို့အတ္တဉ္ဇာအင်္ဂိဒကျင်သောရူပ14ဘုံလို့ဒီလိုရှိတယ်သို့တော်လည်းပဲဘုန်းကြီးတို့အရိကောက်စာကနာရူပဓာတုရဲ့သုတတရူပဓာတုံလို့ပါတဲ့အတွက်ကြောင့်ကာမအနေရူပကိုသွားမှလည်းပါတဲ့အတွက်ကြောင့်မလို့အတင်တတ်တော်မကျင်တော့နဲ့ပေါ့အဲ့လိုလေးပဲရှိတယ်ပေါ့နောက်တစ်ခုကနာအရူပဓာတုရာသုတတရူပအရူပဓာတုံဆိုတော့ဒါကတော့ရှင်းတယ်ပေါ့ဒီကာမနဲ့အရူပနေပြီးတော့ကာမနဲ့ရူပနေပြီးတော့အရူပကိုသွားမယ်ပေါ့အဲ့လိုသွားမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဒီဘက်ကိုကြည့်လိုက်ကာမနဲ့အရူပကိုသွားမယ်ဆိုရင်ကာမတုတိခုနှစ်ပုံရတယ်အရူပရူပအနေအရူပကိုသွားမယ်ဆိုရင်ဝေဘုဒ္ဓံဆိုယူပါသရ10ပုံရတယ်ဒါပဲကောက်ယူမယ်ပေါ့လေဒီဥပပိစံတတတော့အရူပဓာတုံဥပပိစံတတတော့ရှင်းတယ်အရူပပဋိသင်္ဍေလေးခုပဲအဲဒါဆိုလို့ရှိရင်နှစ်ဘုံကနေနှစ်ဘုံသွားတာစဉ်းစားမယ်ခိုင်းနှစ်ဘုံကသွားမယ်ဘုံကနှစ်ဘုံကကြည့်မယ်ဟိုသွားမယ်သုတ္တဘကဆိုရင်တော့နအရူပဓာတုရသုတ္တဆိုတော့မလိုပြောရင်ကာမရူပနေပြီးတော့နာကမ္မဓာတုံဆိုတော့ကာမနေပြီးတော့ရူပအရူပကိုသွားမယ်ဆိုတဲ့အသေးပဲလည်းရှိတယ်အရူပနေအရူပချင်းချင်းရယ်ဟဲ့ဘာပါ့လဲရူပနေရူပချင်းချင်းရယ်ရူပနေအရူပကိုသွားမှလည်းပါတယ်ဆိုတော့ဘယ်လိုအဲ့ဒီအသေးပဲလေးကိုစဉ်းစားကြည့်မယ်ဟိုတစ်ခုချင်းစီခွဲလည်းစဉ်းစားကြည့်အပေါင်းလည်းစဉ်းစားရတယ်အစိတ်လည်းစဉ်းစားရတယ်ပေါ့ပြန်မချောက်ဘူးနော်ကွာနှစ်ဘုံကနေနှစ်ဘုံကိုသွားမှာပေါ့ဘယ်ကနေဘယ်ကိုသွားမှာပါလဲနှစ်ဘုံကနေနှစ်ဘုံကိုသွားမှာပါဖြင့်နာအရူပဓာတုယသုတ္တကာမကာမဘုံကာမတုတိကာမတုတိခုနှစ်ဘုံ
ာကျတော့ယူပ16ဘုံမှာပေါ့အဲ့လိုပဲကောင်းပါနာကာမဓာတုဆိုတော့အဲ့ဒါကာမအနေရူပကိုသွားမယ်ဆိုတော့ရူပ16ဘုံလေးလည်းကောင်းရတယ်အရူပ4ဘုံလည်းကောင်းရတယ်ပေါ့အဲ့လိုလေးမှတ်သားခဲ့ပေါ့အဲ့လိုဆိုရပြီနာကာမဓာတုဥပပိစ္ဆာတ္တဆိုတော့ကတ္တိတ္တပိစ္ဆာတရောပဲရတယ်ပေါ့အဲ့တော့ရူပ16ဘုံအရူပ4ဘုံပဲရတယ်လို့မှတ်သားခဲ့ဘာလို့လဲဆိုလို့ရှိရင်ကာမအနေရူပသွားတာပါလို့လို့သူတို့သဘောပေါက်ရမယ်ပေါ့ဟုတ်ပြီနောက်တစ်ခုလာခဲ့နာအရူပဓာတုယာသုတတကာမရူပကနေပြီးတော့အရူပကိုဟိုကာမခြင်းနဲ့ကာမခြင်းနဲ့နောက်ကျတော့အရူပကိုသွားမယ်ဆိုတော့ဘိန်းတို့သုတတဘက်ကကာမသုတိ30လဲကောင်းမယ်ဘိန်းတို့ရူပသုတိအရူပသုတိ5ခုလဲကောင်းမယ်ပေါ့ဘာလို့လဲဆိုလို့ရှိရင်ဘိန်းတို့နာရူပဆိုတော့ဘိန်းတို့ဒီနာရူပဆိုတော့ရူပနေပြီးတော့ကာမကိုပြန်မှလည်းပါတဲ့အတွက်ကြောင့်မလို့ခွင်းတို့အတ္တိယတမကျင်တော့နဲ့ပေါ့အဲ့လိုလေးရှိတယ်ပေါ့လေဒါကြောင့်မလို့ခွင်းတို့အဲ့ဒီမဲ့ဒီရာကောက်ဆရာတော်ကြီးကအ내ပဲပြေးပြတာသာရှိတယ်အဲ့အ내တည်တည်အဖြေပဲပေါ့အ내တည်တည်ဘာဝလေးဗျအဖြေပဲအဲ့တော့ခွင်းတို့ပြန်ပြောရအောင်ပေါ့နာအရူပဓာတုယာသုတတဆိုတော့ကာမရူပနေပြီးတော့နာရူပဆိုတော့ကာမအချင်းချင်းရယ်အရူပကိုသွားမယ်ပေါ့အရူပကိုသွားမယ်ဆိုတော့ဘိန်းတို့ကတ္တိတတ္တပြင်စားတရောပဲရတယ်ပေါ့ကာမဆက်တဲ့ဘုံလုံးလဲရတယ်အာနာရူပဓာတုဥပပိစ္ဆာတတ္တကိုကောက်မယ်ဆိုလို့ရှိရင်တော့ဘုံတို့အဲဒီကာမပဋိသင်္ဍေ30ရယ်အရူပပဋိသင်္ဍေ4ခုရယ်ရတယ်ပေါ့အဲ့လိုလေးရတယ်ဘာတော့ကတ္တိတတ္တပြင်စားတရောပဲရတယ်ကဲနာမည်တူတာချင်းလာမယ်နာမည်တူတာချင်းလာမယ်နာမည်တူတာချင်းအကြည့်မယ်နာအရူပဓာတုယာသုတတနာအရူပဓာတုဥပပိစ္ဆံတတကိုင်စနာကြမယ်မြန်မာလိုပြောကြည့်အောင်ကာမရူပနေပြီးတော့ကာမရူပကိုသွားမယ်ဘယ်ကနေဘယ်ကိုသွားမလဲတော့ကာမရူပနေကာမရူပရူပမေတ္တဟောတဘုံညွှတ်ခွက်လိုက်တော့တဘုံညွှတ်ခွက်ကြည့်တာပေါ့ကာမကနေပြီးတော့ကာမရဲ့အရူပကိုသွားမယ်ကာမကနေပါပါလေကာမရေရူပရေပေါ့။ဟုတ်မယ်။အဲ့လိုဆိုကြတော့ဘုန်းတို့ကာမချင်းပါတဲ့အတွက်ကြောင့်မလို့ကာမသုတိတစ်ချက်လုံးကိုကောက်မယ်။အရူပသုတိရူပသုတိငါးခုလုံးကောက်မယ်။နောက်နာအရူပဓာတုံးလို့ပြောလိုက်တဲ့အတွက်ကြောင့်မလို့ကာမအနေပြီးတော့ကာမကိုပြန်လာလဲပါတဲ့အတွက်ကြောင့်မလို့ကာမပဋိသင်္ဍေတစ်ချက်ရေရူပပဋိသင်္ဍေ၅ခုရေရူပ16ဘုံလုံးကောက်မယ်ပေါ့။ရူပ16ဘုံဘိန်းတို့ယူပါ16ဘုံကာမတုတိ9ဘုံလို့ကာမ17ဘုံလို့ကောက်မယ်နော်ကာမချင်းပါတာဖြစ်လို့ကာမချင်းပါတာဖြစ်လို့ဘာပါလိဗျာကာမချင်းပါတာဖြစ်လို့အဲတော့ဗမာလူတွေတခုကာမတခုပြောလိုက်ရင်တော့လုံလောက်ပါတယ်ပေါ့လေကာမကနေကာမကိုလည်းသွားမယ်ယူပါကိုလည်းသွားမယ်ဆိုတာကြတော့အဖုံးတို့သုတိဘက်ကဆိုလို့ရှိရင်လည်းပဲရှင်းတယ်ပေါ့လေအဲကာမသုတိတစ်ဆက်လုံးပဲရတယ်ပရိသန္ဓေဘက်ကဆိုလို့ရှိရင်လည်းကာမချင်းသွားတာပါလို့ကာမပရိသန္ဓေစလုံးပါတယ်ပေါ့အဲ့ဒါနောက်ကာမဘုံကလည်း17ဘုံလုံးရတယ်ကာမကနေပြီးတော့ယူပသွားတာပါတဲ့အတွက်ကြောင့်မလို့ယူပ16ဘုံလုံးလည်းပဲရတယ်ပေါ့နော်ယူပ16ဘုံလုံးလည်းရတယ်လို့အဲ့လိုလေးမှတ်သားရမယ်ပေါ့အဲ့ဟွာကတော့ကတိတ္တတ္တမြေသတရောပဲရတယ်ကတိတ္တတ္တကတော့ပုထုရှင်ပုဂ္ဂိုလ်၄ယောက်လုံးရမယ်ဘာလို့ရမှာလဲဆိုရင်ကာမချင်းပါလို့ကာမချင်းပါလို့ပါလေဗျာကာမချင်းပါလို့ပါဖေ။ဟုတ်ပြီဟုတ်ပြီ။ခန္ဓာတို့လို့ရှိရင်ဘုံတို့ဒီနာကာမဓာတုကိုနံပါတ်6မူကနောက်ဆုံးအုပ်စုရအစားဆုံးအုပ်စုနဲ့တူသွားပြီပေါ့။နောက်ဆုံးအုပ်စုကပါပါလေဗျ။အစားဆုံးအုပ်စုနဲ့တူပါလေဖေ။တူသွားပြီ။ဟုတ်ပြီအဲ့လိုဆိုလို့ရှိရင်နံပါတ်6မူပြီးသွားပြီ။နံပါတ်6မပြီးဘူးလား။ပြီးပါပြီဖေ။ခိုင်းအဲ့လိုဆိုလို့ရှိရင်နံပါတ်9မူကဒီ1နဲ့3နဲ့ကဘယ်မူနဲ့တူတော့နံပါတ်1နဲ့တူပါဗျာအာနံပါတ်1နဲ့တူပါဗျာ1နဲ့နဲ့ပါဗျာနံပါတ်1နဲ့တူပါလေဗျာဟောပြီအကုန်လုံးတူတဲ့အိုက်တမ်းပဲတူပြီပေါ့ပု္ပ္ပစာပု္ပ္ပစာဘုန်းကြီးတို့ကိုးချက်လုံးဒီတိုင်းတူပြီဟောနံပါတ်1မူကဘူးနဲ့တူတယ်1နဲ့ပါဗျာနံပါတ်1နဲ့ပါဗျာနံပါတ်1နဲ့ပါဟောပြီဟောပြီအိုက်တမ်းတူတယ်ပေါ့ဗျာနံပါတ်9က3နဲ့ပါဗျာ3နဲ့တူပါလေဗျာအော်ဟောပြီဘုန်းကြီးတို့အကုန်လုံးဘုန်းကြီးတို့အဲ့လိုလက်ရှိသွားပြီသို့တော်လည်းပဲခွင့်ပြုကြည့်မယ်အခြေခံသဘောတရားတွေခွင့်ပြုလို့ရေးပြထားတာတွေအများကြီးရှိတယ်ပေါ့ဒီရမိုက်အုံနောက်တွေရအောင်ပေါ့
အလိုတွေရေးပြထားတာတွေရှိတယ်။အဲဆိုတော့ဘုန်းဘုန်းတို့ဒီဥစ္စာတွေကိုနားလည်ကြမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပေါ့အများကြီးစုနိုင်ကြလိမ့်မယ်ပေါ့။အဲ့မဲ့ဒီဘက်ကဒီအမေးအဖြစ်လေးတွေလည်းကြည့်ရအောင်ပေါ့။အမေးအဖြစ်လေးတွေကိုလည်းပဲအဲဒေါ်မသိန်းကဖတ်ကြည့်မယ်ဗျာ။ဟိုဟိုဒုတိယ39ကဒုတိယအမေးယူပမေးယူပဘုံအရူပရူပဘုံအတ္တိတဘုံတို့မှတို့၌ပေါ့။အဲဆိုတော့ဖတ်ကြည့်ရမှာဖြစ်ရော။ရူပဘုံအတ္တညတ္တဘုံတို့၌ပဋိက ानु တယအနုတယမရှိပါဘဲလျက်အဘေကြောင့်ကတ္တစီတတ္တအနုတယအနုတင်တိစသည်ကိုဟောတော်မူရပါသည်နိရူပဘုံအတ္တညတ္တဘုံတို့၌ဘုံအားဖြင့်ပဋိက ानु တယအနုတယမရှိတော်လဲထိုပုဂ္ဂိုလ်တို့ဤတန်တန်၌မဖြစ်မပယ်ရသေးသောကြောင့်ဖြစ်စေမဟုတ်တော်လဲဖြစ်ပြီးဖြစ်လက်တန်ဖြစ်၍ကတ္တစီတတ္တအနုတယအနုတင်တိစသည်ကိုဟောတော်မူရပါသည်ဟုတ်ပြီဒီနောက်ထပ်ဖတ်မယ်မြမပြီကဇန်တဝင်းဝင်းဝဆချင်းမှာတရှုပ်ရှုပ်ဟူသောစကားမှန်မမှန်အထောက်တာတကပြ၍ဖြစ်ရှင်းပါမမှန်ပါတာတကကရူပဓာတုယာစုတ္တတာကာမဓာတုံဥပပစ္ဆံတ္တာတတ္တိဝအဲတတ္တိဝအနုတယအနုတင်တိဟူသောပါဠိကိုထောက်၍ကာမဓာတုံဥပပစ္ဆံတ္တာဤအရာ၌ကာမဒွိဟိတိဟိပဋိတန်ဒေတာပါ၍အဟိပဋိတန်ဒေမပါသောကြောင့်မမှန်ပါ။ဟောဒါလေးလည်းဘုသူတ္တရရရမကောင်းဘူးလား။တင်ပါဗျာ။ဟုတ်ပြီဟုတ်ပြီအဲ့ဒါလိုလေးရှိတယ်ပေါ့ဟုတ်ပြီ။ဒါဆိုလို့ရှိရင်ဘုန်းကြီးတို့ကအနုတ္တိယတွေအကုန်လုံးပြီးသွားပြီဆိုတော့ဘုန်းကြီးတို့ဆာမဏေ33ကပဇာနာလေးကိုနည်းနည်းပြောအောင်ပေါ့အဲဒီမဲ့နည်းနည်းလေးအချင်းလေးကြားနေလို့မလို့နည်းနည်းလေးပြောအောင်ပေါ့အဲဒီတော့ပဇာနာဆိုတာပယ်စဲစွန်စဲစွန်စဲပယ်စဲအဲတော့ဘုန်းကြီးတို့အနုတ္တိယတွေပယ်ကြတယ်ဆိုတော့ဒါလေးနဲ့ပတ်သက်လို့ဘုန်းကြီးတို့ကိလေသာ3မျိုးအကြောင်းကိုပြောအောင်ပေါ့ကိလေသာဘယ်နှမျိုးပါလဲ3မျိုးပါဗျာအဘိကိလေသာ2မျိုးဆိုတာကဘုန်းကြီးတို့ဟိုအချမ်းဆုံးကိရိယာဟိုအစဉ်လိုက်တိုင်းပြောမှာဆိုလို့ရှိရင်တော့ဒုတိယကိလေသာရယ်ပရိယုဌာဏကိလေသာရယ်ဝိတိကမကိလေသာရယ်လို့ကိလေသာ2မျိုးရှိတယ်။ကိလေသာ2မျိုးဖော်ပြသမ်းပါဦး။ပရိယုဌာဏကိလေသာအနုတ္တိယကိလေသာပရိယုဌာဏနဲ့ဝိတိကမကိလေသာဝိတိကမကိလေသာဟုတ်ပြီအနုတ္တိယကိလေသာဆိုတာကဘုန်းကြီးတို့ဒီစာမျက်နှာဘလောက်မှပြောထားတယ်လေဆိုတော့ဘုန်းကြီးတို့သမဏ30ရဲ့အဇယနှစ်ခုကြားထဲမှာအနုသေးတိကိဉ္ဟုသည်တဲ့မဖြစ်မပေရသေးဘူးကိုဆိုလိုပြီးထို့ကြောင့်ကာလပါလို့ဖြစ်လိမ့်ပြီဖြစ်လိမ့်တယ်ဟောကာလ3ပါးဖြင့်ဆွတ်တယ်လို့တော်လေးပြောထားတာရှိတယ်။ဒါကြောင့်မလို့ဘုန်းကြီးတို့ကိဉ္နေဆိုတာကတော့အနုတ္တိယ9ပါးပါ။အဲ့လိုဆိုလို့ရှိရင်ဘုန်းကြီးတို့အနုတ္တိယဆိုတာကဘုန်းကြီးတို့ဒီတန်တန်တို့ဆန်လိုက်ယူကိဉ္နေပေါ့လေ။ဆန်လိုက်ကိဉ္နေ။အဲ့တော့လည်းဘုန်းကြီးတို့ဟိုဥပမာတစ်ခုပြောရအောင်ပေါ့အနုတ္တိယကိလေသာအနုတ္တိယကိလေသာရဲအဖွင့်တော့ကိုကမိချက်ကလေးတွေတွေ့ဘူးရလိမ့်မယ်ဘုံတော့ကတော့ရမ်းမိချက်ပေါ့အဲ့တော့ကမိချက်ဟာတယ်ဖွင့်တော့ကိုဒီဘိန်းလုံးနဲ့အဲဖိပြီးတော့မနှိမ့်သက်မြတ်ကာလပတ်လုံးဘဝကဓာတ်ကြီးရတယ်ဖွင့်တော့ထပ်ပြီးတော့မလောင်ဘူးပေါ့လေကိုလည်းဒီလိုပဲဖွင့်တော့အာယုံနဲ့အာယုံနဲ့ကိလေသာတွေပေါ့လေအာယုံနဲ့စိတ်နဲ့တွေ့တဲ့အခါကျလို့ရှိရင်ဘုန်းကြီးတို့ကိလေသာတွေဖြစ်လာအဲ့ဒါတွေဖြစ်လေတာတွေကိုဘုန်းကြီးတို့အနုတ္တိယဟာဓာတ်ကတော့ရှိပြီလားသို့တော်လည်းပဲဘိန်းလုံးကိုဖိပြီးတော့ညှိလိုက်နှိပ်လိုက်တယ်လို့ပဲပေါ့ဒီအနုတ္တိယဓာတ်တွေဟာတွေဖြစ်ပေါ်လာတာအဲ့တော့အနုတ္တိယဓာတ်တွေဟာငကိုရှိပြီလားကိုဘုန်းကြီးတို့ဆိုပါတော့ဘုန်းကြီးတို့ဟိုအဲ့ဒါဗာလိတော်စာကျင်တယ်ပေါ့ဟုတ်လားဗာလိတော်စာကျင်တယ်ဆိုတာကဟိုဒီမဲ့အာယုံနဲ့စိတ်နဲ့တွေ့လိုက်ခါကျတော့ဘုန်းကြီးတို့မြင်လိုက်တယ်မြင်လိုက်ခါကြတော့ဘုန်းကြီးတို့မြင်တာကိုစားကျင်တယ်ဟိုမြင်တာကိုဝှချင်တယ်စားကျင်တယ်စသည်ကြဖြစ်ပေါ့လေရှင်ပေါ့ဆိုတော့စားကျင်တယ်ဝှချင်တယ်သွားကျင်တယ်ပေါ့လေအဋ္ဌကဥစ္စာကဘုန်းကြီးတို့အဲ့ပေါ်လာတာလေးကပရိယုဌာဏကိလေသာဘာကိလေသာပါလဲပရိယုဌာဏကိလေသာပါခင်ဗျာဟုတ်ပြီအဋ္ဌကဥစ္စာကိုစားကျင်တာကိုဝဲကိုစားလိုက်တယ်ဝှချင်တာကိုဝဲပြီးတော့ကိုဝှက်လိုက်တယ်ပေါ့လေအဲ့ဒါကဝိတိကမကိလေသာဖြစ်သွားပြီတဲ့ဟုတ်လားဟုတ်တယ်မလားကဲမဖေဒါတော့ကမ္မဒါကမ္မလကဒုတိယကိုပြောတာပဋိကဒုတိယကိုပြောအောင်ပေါ့ပဋိကဒုတိယကိုပြောအောင်ဆိုတော့အဲ့ဒါဘုန်းကြီးတို့ကိုစတဲ့စားလဲဒကာကြီးတွေအနေနဲ့ဒကာမကြီးတွေကညားတယ်ဆိုတော့အဲ့ဒါပဋိကဒုတိယဆိုတဲ့အနုတ္တိယကိုကြည့်ရအောင်ပေါ့ငကောအတိုင်းဒေါသခန္ဓာကရှိတယ်ဒ
တော်တော်လည်းပဲခွင်တော့စိတ်နဲ့အာယုံနဲ့မတူသေးသေးမြတ်အဲ့ဒီကအနုတ္တိယပဋိက္ခဏုတ္တိယမပေါ်သေးဘူးဗျပဋိက္ခဏုတ္တိယမပေါ်သေးဘူးဆိုတာကြတော့အဲ့ဒါနဲ့တည်းတိုင်းပဲရှိတယ်ပေါ့လေတော်တော်လည်းပဲကိုမနစ်သက်တဲ့ပုဂ္ဂိုလ်ကိုမြင်လဲရပြီသို့မဟုတ်ကိုမကြားကျင်တဲ့စကားတွေကြားလဲရပြီဆိုတာကြတော့ဘယ်ပုဂ္ဂိုလ်ကြားကြားလိုက်တယ်ဆိုလို့ရှိရင်ဒါခွင်တို့ထောင်းနေဆိုခွင်တို့အဲ့ဒီဥစ္စာစိတ်မှာဖြစ်ပေါ်လာတာကျွတ်ကျွတ်ကျွတ်ဖြစ်ပေါ်လာတာအဲ့ဒါပရိယုဌာဏဆိုပရိယုဌာဏပရိဥဌာဏပေါ့လေထကြွလာတာစိတ်ထဲမှာခွင်တို့စိတ်ထဲမှာမကဘူးအပြင်ကိုထုတ်လာထွက်ဖြစ်ပေါ်လာတာပေါ့လေဓာတ်တရားဖြစ်ပေါ်လာတာအဲ့ဒီကဓာတ်တရားဖြစ်ပေါ်လာအောင်နဲ့မကဘူးအာခွင်တို့တစ်ဖက်လူကိုသွားပြီးတော့ဒုံနေရင်လည်းရိုက်မယ်ပါးစပ်နေသွားဆဲမယ်ဆိုရင်ဒါကဝိတိကမကိလေသာဖြစ်သွားပြီဟုတ်လားအစတော့ပရိကံဒုတိယပဲအစတော့ဘာပါလေပဋိကနုတ္တယပဋိကနုတ္တယပဲဆိုတော့ကိုမကြိုက်တဲ့အာယုံနေနဲ့တွေ့တယ်အာယုံနေတော့မကြိုက်တာမရှိနေတယ်ဆိုတာကြတော့စိတ်တရားတွေ့လိုက်တော့ဘုန်းကြီးတို့ဝိတိကမကိလေသာအပရိယုဌာဏကိလေသာဖြစ်လာခဲ့တဲ့အနုတ္တယကိလေသာအနေတော့တဆင့်ဘုန်းကြီးတို့ပရိယုဌာဏကိလေသာဖြစ်တယ်ပရိယုဌာဏကိလေသာဖြစ်တော့မှသွားပြီးတော့ဆဲမယ်ဆိုမယ်ဒုံးနဲ့ရိုက်မယ်ဆိုရင်တော့ဝိတိကမကိလေသာဖြစ်သွားပြီတဲ့ဟုတ်တယ်မို့လားဒါလည်းပဋိကံဒုတိယရဲ့အနုတ္တယရဲ့အနုတ္တယကိလေသာရဲ့ပရိယုဌာဏကိလေသာရဲ့ဝိတိကမကိလေသာရဲ့ပေါ့အဲ့လိုတွေရှိတယ်ပေါ့အဲဘုန်းကြီးတို့ဒီဘက်တွေကဘုန်းကြီးတို့ဒီမှာစာရီတင်ကြတာဆိုတော့ဟိုဒီအကုသိုလ်တရားတွေအနုတ္တယဘုန်းကြီးတို့ဒီကိလေသာတွေကအနုတ္တယအတွက်လူတန်းရှိပြီဒါဘုန်းကြီးလက်ရှိတယ်ပေါ့လေအဲဘုန်းကြီးတို့လို့ဘုန်းကြီးတို့ဒီဘက်တွေလို့ဒီစာရီတင်ပေးတဲ့ပုဂ္ဂိုလ်တွေကဒုစရတွေကိုအနုတ္တယဟာအနုတ္တယလောက်ပဲထားပေါ့လေဘုန်းကြီးတို့ပရိနုတ္တယကိလေသာလောက်ပဲထားအဲ့တော့ဝိတိကမကိလေသာတွေပရိယုဌာဏကိလေသာတွေဝိတိဝိတိကမဟိုကိလေသာတွေမဖြစ်အောင်တားရမယ်အဲ့တော့ဘယ်လိုတားရမလဲဆိုလို့ရှိရင်ဘင်းတို့ခုဝိတိကမကိလေသာကိုသီလဖြင့်ပယ်ရတယ်ဝိတိကမကိလေသာကိုဘာဖြင့်ပယ်ရလဲသီလနဲ့သီလနဲ့ပယ်ရပါတယ်ခင်ဗျာသီလနဲ့ပယ်ရမယ်နောက်ကြတော့ဘုရားဘုန်းကြီးတို့ပရိယုဌာဏကိလေသာကိုပရိယုဌာဏကိလေသာကိုတမာတိနဲ့ပယ်ရမယ်တမာတိနဲ့ပယ်ရပရိယုဌာဏကိလေသာကိုဘာနဲ့ပယ်ရမလဲတမာတိနဲ့ပယ်ရပါမယ်ခင်ဗျာတမာတိနဲ့ပယ်ရမယ်ကိုအနုတ္တယကိလေသာတွေကိုအနုတ္တယဆင်းတဲ့ကာမတက္ကဒုတိယပဋိက္ခဒုတိယဆိုတဲ့အနုတ္တယကိလေသာဒီအနုတ္တယကိလေသာကိုတော့မဖြစ်ပြရမယ်။မင်းမင်းမဖြစ်ပြရမယ်။မင်းမင်းမပြရပါမယ်ခင်ဗျာ။ဩဒိဋ္ဌိဝိသေကေသာဆိုအနုတ္တယကြရင်ဘာနဲ့ပြရမလဲ။ဒိဋ္ဌိနဲ့ပါဗျာ။ဒီအနုတ္တယကိုပြောတာလေသောတပတိမင်းနဲ့ပြရမယ်ပေါ့ဟုတ်လား။သောတပတိမင်းနဲ့။ဩဘဝဘဝတက္ကဒုတိယဘယ်မာနဘဝအဝိဇ္ဇာတွေကတော့အတ္တမင်းနဲ့ပြရမယ်ပေါ့။ဟုတ်လားအဲ့တော့အဲ့ဒါမာနနုတ္တိယလေးကိုပြန်ပြောအောင်ပေါ့ခုလေးပြောအောင်ဆိုသေးရဲ့အဲ့ဒါဘုန်းကြီးတို့မာနဆိုတာလူတိုင်းရှိတတ်ကြတယ်ဗျမာနဆိုတာဘာပါလဲဗျာလူတိုင်းလူတိုင်းရှိပါတယ်ဗျာလူတိုင်းရှိတတ်ကြတယ်အဲ့တော့မာနဆိုတာရှိနေဆိုလို့လည်းပဲဘုန်းကြီးတို့ကအနုတ္တိယတဲ့ဘိုးတော့မပေါ်ဘူးပေါ့လေမကြောက်ဘူးမကြောက်လွန်အောင်ရှိရမယ်ပေါ့အဲ့တော့နည်းနည်းလေးပြောပြမယ်အဲ့တော့ဘုန်းကြီးတို့ဘယ်စဉ်ကာလကမှတ်သားခဲ့ပူတယ်ပေါ့လေမတတ်ခဲ့ဘူးတယ်မတတ်ခဲ့ဘူးတယ်ဆိုတော့ဗာလဲဆိုတော့ခွန်ကြီးတို့ဟိုအရင်တစ်ခါပြောခုတယ်လို့ထင်ပါတယ်ခွန်ကြီးတို့ဟိုပဋ္ဌာန်းချတော့လည်းပြောတယ်ပေါ့လေအဲ့တော့ဟော့ဘီဒီမကြီးအဲ့ခဏထိုင်ပါဦးခဏလေးထိုင်အောင်ဒီမကြီးအဲ့တော့ခွန်ကြီးတို့အဲ့ဒီမဲ့ဟိုဂိတမဟာဂိဒီမကြီးဒီမဲ့လာခဲ့ဒီမဲ့လာခဲ့ဒီမဲ့ထိုင်ဒီမဲ့ထိုင်အဲ့တော့ခွန်ကြီးတို့မာနနုတ္တိယဟိုမှာထိုင်ကုန်ရှိတယ်ဟိုမှာထိုင်လို့ဟိုမှာထိုင်ကုန်လေးကြည့်ဆုပ်ပြလိုက်ဟုတ်ပြီအဲ့တော့ခွန်ကြီးတို့ဒီမင်းသားရွေးဝင်းဦးဆိုတာခွန်ကြီးတို့ခွန်ကြီးတို့ဒီဘက်ကြီးအလုံးဟိုဟိုရုပ်ရှင်နဲ့ကြည့်ဘူးချလိမ့်မယ်အတန်လေးနားထောင်မယ်ကြည့်ရလိမ့်မယ်ပေါ့လေမင်းသားကြီးဝင်းမှုဆိုတာရှိတယ်သူကအဆူလည်းကောင်းတယ်စာရေးစာလည်းကောင်းတယ်တေယုဆန္ဒလည်းကောင်းတယ်ပေါ့ဆရာအဲအဲ့ဒါနဲ့တည်းသူကအဆူကောင်းတော့သူကအတီးကောင်းတဲ့ကိုဖိန်တော့အတီးဆရာကြီးစာရေးစာလည်းရေးတယ်တချင်းလည်းဆိုတယ်တချင်းလည်းရေးတယ်တချင်းလည်းတီးတယ်ပေါ့လေဂီတလူလည်းမောင်ကိုကိုဆိုတာအမြဲတမ်းမှနာမည်ကြီးတယ်ပေါ့လေအဲ့ဒါလိုနာမည်ကြီးကကြတော့အဲ့ဒါနဲ့သူတို့ချင်းတွဲဖက်လိုက်တဲ့အတွက်ကြောင့်မလို့ဖိန်တော့ကိုမြန်မာတချင်းတွေမြောင်းများလာသွားပေါ့လေတချင်းကောင်းတယ်အဲ့ဆိုအဖွင့်တော့အမတမ်းမှနားထောင်လို့ကောင်းတဲ့တခြင်းတွေပေါ်ထွက်ခဲ့တယ်ပေါ့အ
အတနည်းသောအခါကြတော့ဂီတလူလည်းမမောင်ကိုကအဲ့ဒါနဲ့တယ်ဘင်းတို့ဂီတပွဲတော်လေးတစ်ခုလုပ်ထားပါလိမ့်ဦးသူဆောင်ပြီးခါကြတော့အဲ့လိုလေးလုပ်လိုက်တယ်လုပ်တဲ့ခါကြတော့အဲ့ဒါနဲ့တယ်မင်းသားကြီးဝင်းဦးလည်းဖိတ်တယ်ပေါ့လေဝင်းဦးရေအဲကျုပ်တော့အဲ့လိုပဲကူအဲ့ဂီတပွဲလေးတစ်ခုတော့ကျုပ်စီစဉ်ထားတယ်အဲခမရကိုလည်းအထူးသဖြင့်ခမရပါမှာဖြစ်မှာပေါ့လေဆိုတော့အဲ့လိုဆိုတော့အဲ့ဒီအဲ့ဂီတလူလည်းမောင်ကိုကိုကြောင့်လည်းပဲမင်းသားဝင်းဦးဆိုတာပို့နိုင်မကြည့်လာတော့အဲ့ဒါနဲ့တယ်သူကလည်းပဲဟိုဝင်းတာတာပေါ့လေဟော့ဘီဆရာကိုအဲ့လိုဆိုတော့ကျွန်တော်လိုက်ပါမယ်ပေါ့အဲ့လိုပြောပြီးတော့မှဟာဆရာကိုရေဘသူတွေရောပါသေးတုံးပေါ့အဲ့လိုဆိုကြတော့ဒီပြာဘသူတွေပါရဆိုတော့အဲ့ဒါနဲ့တော်လေးကြတော့မင်းသားကြီးဝင်းဦးကသူမကြိုက်တဲ့ပုံကိုယ်တွေလည်းပါတဲ့အတွက်ကြောင့်ပေါ့လေဒါနဲ့သူမလိုက်တော့ဘူးပေါ့ဆရာကိုရေကျွန်တော်တော့မလိုက်ဖြစ်တော့ဘူးဆိုပြီးတော့သူပြောလိုက်တယ်အဲ့တော့ခတ်တူတူပြောအောင်ပေါ့လေအဲ့ဒါနဲ့တယ်မင်းသားဝင်းဦးကဒီတော့မယ်ဆိုတာကြတော့အဲ့ဒါနဲ့ဆေးုံရောက်လို့တရားညောင်းဆောင်လေးလျောင်းနေတဲ့အချိန်ပေါ့အဲ့ဒါနဲ့တည်းဂီတလူလည်းမောင်ကိုကသွားပြီးတော့တွေ့တာပေါ့လေသွားတွေ့ကြတော့နောက်ဂျားရဲမယ်မတွေ့တော့အဲ့ဒါသွားတွေ့ကြတော့ဟောဆရာကိုတဲ့ကျွန်တော်ဒီလာတဲ့ကိုပေါ့လေဆိုတော့အဲ့လိုလေးပေါ့လေဒီတဲ့မင်းသားကြီးနေမကောင်းဆိုလို့ကျွန်တော်လာမေးတာပါပေါ့ဒီပြခင်ဗျာကျူးစားပြနေကောင်းအောင်ကျူးစားပါပေါ့လေဒီလိုပဲအာပိသကတွေပြောခဲ့တယ်ပေါ့လေနောက်တော့မင်းသားကြီးဝင်ကလေးအဲ့လိုပဲအဲ့တဲ့58လို့ထင်ပါလေသုံးသွားလေရောသုံးသွားတော့ဘုန်းကြီးတို့တံဝေကညံနေလေရတာပေါ့လေတံဝေကညံနေတံဝေကညံနေရတော့အဲ့ဒါနဲ့တဲ့ဂီတလူလည်းမောင်ကိုကမန်းဆိုတဲ့တခြင်းလေးကိုစိုးခဲ့ရေးခဲ့တယ်ပြေရေးပြီးတော့ကိုယ်တိုင်ကိုစိုးခဲ့တာမန်းဆိုတဲ့တခြင်းဘုန်းကြီးတို့ရဲ့တစ်ဖက်လေးကြားဦးလိုက်မယ်ပေါ့လေအဲ့ဒါမန်းဆိုတဲ့တခြင်းလေးပေါ့လေမာနတကုံနာတကုံမိုးစွန်တဖြာကြော်ကလွားသည့်အမှုပညာရှင်မာသာလင်းငါနဲ့နိုင်လို့ငါမပါရင်လေးပဲဟာမှမဖြစ်ပေဘူးဆိုပြီးတော့အဲ့ဒါလိုရေးခဲ့တာလည်းရှိတယ်ဒါကြောင့်ဘုန်းကြီးတို့ဒီမန်းဆိုတာကတော့အဲ့ဒါနဲ့တည်းသူကတန်ဝေကညာနေနဲ့ရေးထားတဲ့ဟိုတခြင်းပါပဲအဲ့မဲ့ဆိုတော့ဘုန်းကြီးတို့တခြင်းဆိုမျိုးလည်းပဲဓမ္မတည်တွေပေါ့ဗျာအဲ့တော့လည်းပဲဘုန်းကြီးတို့လောကကြီးမှာမန်းကြမှာဟန်ကြတယ်တဲ့မန်းချမှာဟန်ကြတယ်မမကြရင်ဟာမကြဘူးဆိုတာလည်းရှိတယ်ဒါကြောင့်မလို့ဘုန်းကြီးတို့ရဲ့ဒီဘက်ဒကာမတွေကိလေသာ၃မျိုးရှိတယ်တဲ့အနုတ္တယကိလေသာရယ်ပရိယုဌာဏကိလေသာရယ်ဝိတိကမကိလေသာရယ်ဆိုတော့ကိလေသာ၃မျိုးကိလေသာဘယ်လိုမျိုးပါလဲ၃မျိုးပါဗျာဟုတ်ပြီပြန်ပြီးတော့အနှစ်ချုပ်ပြောမယ်အဲ့ဒီကိလေသာ၃ပါးလေးကဘုန်းကြီးတို့ဝိတိကမကိလေသာကိုသီလဖြင့်ပေးရမယ်ဝိတိကမကိလေသာကိုဘာဖြင့်ပေးရမလဲ။သီလနဲ့ပေးရပါမယ်ခင်ဗျာ။သီလနဲ့ပေးရ။ဝိတိကမကိလေသာကိုသီလဖြင့်ပေးရမယ်။ဟုတ်လားဗျာ။ဒါလွန်ကျူတာတွေပေါ့ဗျာ။နှုတ်နဲ့လွန်ကျူတာတဲ့ချင်းကိုဖြင့်လွန်ကျူတာတွေရှိတယ်အဲဒါတွေကိုခင်ဗျားတို့သီလဖြင့်ပေးရမယ်။နောက်ပရိယုဌာဏကိလေသာတွေကိုတမာတိဖြင့်ပေးရမယ်။ပရိယုဌာဏကိလေသာကိုဘာဖြင့်ပေးရမလဲ။တမာတိနဲ့ပေးရ။ဟောခင်ဗျားတို့အနုတ္တယကိလေသာတော့ဒီမဲ့ပြောထားပြီးပြီ။စာမျက်နှာ33ကဇေယျပြောထားပြီးပြီ။မင်းဆင်းစင်နဲ့ပေးရမယ်။ဘာဆင်းစင်နဲ့ပေးရမလဲ။မဲ့ဆင်းစင်နဲ့ပေးရပါဘူး။မဲ့ဆင်းစင်နဲ့ပေးရပါဘူး။ဟောမဲ့ဆင်းစင်နဲ့ပေးရမယ်တဲ့။သောတပတိမကဘယ်အနုတ္တယတွေကိုပေးတယ်။ဘယ်အနုတ္တယကိလေသာတွေကိုပေးတယ်။ဗာကမယာကဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိနဲ့ဝိသိကိစ္စကိုပေးပါရယ်ခင်ဗျာ။အနာဂါမိမကနောက်ပြီးတော့မန်ကမနဲ့ပဋိကကိုပေးပါရယ်ခင်ဗျာ။ဒိဋ္ဌိနဲ့ပဋိကအရတမက်ကမာနဘဝတ်နဲ့ဝိဇ္ဇာပါဗျာအားလုံးပြေပါရခင်ဗျာဟောပြီဘုန်းကြီးတို့ကိုအရတမက်ကနေပြီးတော့ဘုန်းကြီးတို့အရတမက်ကဘာဝိနနဝအနဝကိလေသာဘာဝိနဆိုတဲ့အတိုင်းပဲအရတမက်ကိုပွားများမယ်ဆိုလို့ရှိရင်မာနဘဝဝိဇ္ဇာတွေကိုပယ်လိုက်ပြီးပေါ့ကျန်တာတွေကတော့အောက်မတွေကပယ်ပြီးပြီဆိုတာကြတော့အကင်ထားကြမလို့ဘုန်းကြီးတို့ရဲ့တပည့်တွေအဲ့ဒီကကိလေသာမျိုးမျိုးကိုလည်းပဲဘုန်းကြီးတို့တရားမျိုးမျိုးတို့ဖြင့်ကိုစီကိုငန်းကပယ်နိုင်ကြပါစေလို့ခွင်တို့ဆန္ဒပြုစုမောင်းတော်မိခဲ့ကြတော့အခွင်တို့ခွင်တို့ပြီးခဲ့တဲ့ဆန္ဒလာပဲနှစ်ရက်နေရာစတင်တင်ရလိုက်တဲ့နုတ္တိယကြီးဟာလေခဏိပြီးဆုံးရင်းတို့ရောက်ပြီဆိုတော့ခွင်တို့အားလုံးပဲအမြပေးဝေကြရအောင်ပေါ့အဲ့လိုဆိုတော့ခုခဏိမှရောက်လာတဲ့ခုနကဘာပဲဆိုရအောင်ပေါ့လေခွင်တို့ဟိုဒီမှာတင်ရပဲလိုက်ဆိုပေါ့လေအချိန်တနေ့ပြုတ်ပြီးပါဘူးဟိုไกลสุดตันนี่ถั่วนี่เลยจ้ะได้ดิ
ရှင်ဖရာရှင်ဖရာတပည့်တော်တို့သည်ဒီဇင်ဘာ2ရက်မှစ၍ဒီဇင်ဘာ2ရက်မှစ၍ဒီနေ့တိုင်အောင်ဒီနေ့တိုင်အောင်အနုတ္တယယမကကိုအနုတ္တယယမကကိုကျိုးစားကျိုးစားဘွားမြာဘွားမြာအာထုအာထုအာထုတည်ယူခဲ့ကြပါကုန်၏တည်ယူခဲ့ကြပါကုန်၏အခြားသောအခြားသောကုသိုလ်များကိုလည်းကုသိုလ်များကိုလည်းအခြားသောအခြားသောဒါနကုသိုလ်ဒါနကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်များကိုလည်းဘာဝနာကုသိုလ်များကိုလည်းချီးဘူးအာထုတ်စီဘူးအာထုတ်ပြုလုပ်ကြပါကုန်၏ပြုလုပ်ကြပါကုန်၏အရှင်ဖရာအရှင်ဖရာဤကုသိုလ်တို့ကြောင့်ဤကုသိုလ်တို့ကြောင့်အနုတ္တယခုနှစ်ပါးတို့၏အနုတ္တယခုနှစ်ပါးတို့၏ကုံဆုံးရာဖြစ်သောကုံဆုံးရာဖြစ်သောမက်ဖို့နိဗ္ဗာန်မက်ဖို့နိဗ္ဗာန်ချမ်းသာမှန်ကိုချမ်းသာမှန်ကိုဧကံဧကံရရှိရပါလို့ဤရရှိရပါလို့ဤအရှင်ဖရာအရှင်ဖရာဤကုသိုလ်တို့ဤဤကုသိုလ်တို့ဤအဖို့ဘာဂတွေကိုအဖို့ဘာဂတွေကိုဂုံကျေးဇူးဂုံကျေးဇူးကြီးမားကြကုန်သောကြီးမားကြကုန်သောမိခင်ဖခင်မိခင်ဖခင်ယေရှုရှင်များယေရှုရှင်များအစထား၍အစထား၍ဘုံ31ဘုံ31ဖြစ်ဖြစ်များစွာဖြစ်ဖြစ်များစွာတတ္တဝအနန္တတို့အားတတ္တဝအနန္တတို့အားမကြံရစေမကြံရစေပေးငှဝေသည်ပေးငှဝေသည်ညာထွေသာဓုခေါ်စေတော်ညာထွေသာဓုခေါ်စေတော်အာလောအာလောကြာကြာသည်အမြာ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 မူကြောကြာပါဘောသာဓုသာဓုသာဓုအာလောအာလောကြာကြာသည်အမြာအမြာအမြာသုရောဘောသာဓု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 အာလောကြာကြာကြာအမြာအမြာအမြာသုရောမူကြသုရောသာဓုသာဓုသာဓုခိုင်အလိုမဲ့ချမ်းသာချမ်းသာပေးရန်ကြောပြီးကောင်းကျိုးလိုရာဆန္ဒပြုလုပ်ကြပါစေဘုရင်တို့ရမိုက်ဆဲချမ်းသာတယ်ဘုရင်တို့အသေးစိတ်အသေးစိတ်အကုန်လုံးပဲဘုရင်တို့ပြည့်စုံခြင်းဤကုန်ကပအဆုံးတန်နိုင်ခဲ့ပါပြီ။ဟောဒါကြောင့်မလို့ခွင်းတို့ဒီဘက်ကြီးခုနားမလည်ရသေးဘူးဆိုလို့ချင်းမခွင်းတို့အင်တာနက်က YouTube ကနေပြီးတော့ယူပြီးတော့ကြည့်ကြပါလေ။ဒါမှမဟုတ်ခွင်းကြီးကိုလည်းပဲလှမ်းပြီးတော့မေးကြ9နာရီလောက်ဆိုလို့ရှိရင်အခွင်းတို့မေးလို့ရပြီပေါ့။ဒါအကြောင်းအရာတွေပဲမေးမေးဘယ်တနေ့တတိဖြစ်မှလို့ပဲမေးမေးပေါ့လေ။အဲ့ဒါဘယ်တနေ့ဒီမှလို့မေးမေး